ဒီမဲ့ဆိုအားလုံးတို့ကဖတ်ရအောင်စိတ်နှလုံးနှိမ်ချသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းငင်နိုင်ငံတို့သည်ထိုသူတို့၏နိုင်ငံဖြစ်၏အငငါစိတ်နူးညံ့သိမ်မွေ့သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ပြည်တော်ကိုအမွေခံရကြလက်တဲ့အာမင်ဒါယေရှုခရစ်တော်ရဲ့ဘီအက်တီကျူဆိုတဲ့တောင်းပေါ်ဒေသနာမှာယေရှုဟောခဲ့တဲ့တရားဖြစ်တယ် အဲ့တော့ဒီမှာယေရှုကစိတ်နှလုံးနှိမ်ချခြင်းနဲ့ပတ်သက်ပြီးတော့ဝင်ငှတယ်ကျွန်မအထူးပဲခံစားရတယ်အသင်းတော်ကလည်းဒီနှုတ်ကပတ်တော်ကိုဝင်ငှဖို့လိုတယ်ယေရှုတော်မှဝင်ငှတယ်ဆိုကျွန်မတို့ဝင်ငှဖို့လိုတယ်တခါတည်းမှာအသင်းတော်မှာစိတ်နှလုံးနှိမ်ချခြင်းကြောင့်တစ်ခါမှမဝင်ငှဖြစ်တဲ့အသင်းတော်တွေလည်းရှိကောင်းရှိနိုင်တယ်အရင်အားလုံးနှိမ်ချနေလို့လည်းဖြစ်မှာပါအဲ့မဲ့ကျွန်မအထူးပ
ကျွန်မတို့ရဲ့လှုပ်ဆောင်မှုတွေလည်းပါတယ်အာမင်အဲ့စိတ်နှလုံးနှိမ်ချခြင်းကဖခင်သခင်ကျွန်မတို့ကိုအသုံးပြုဖို့အတွက်ဖခင်သခင်ကျွန်မတို့ကိုပေးခြင်းနဲ့ရဥပမာဆိုပါဆိုအငယ်ငားမှာပြောတယ်အကြောင်းဘုကသူတို့ဒီပြည်တော်ကိုအမွေခံရကြလက်တက်ပြောပါအောင်အမွေဝါအမွေဆိုတာကအရင်ကောင်းတယ်မဟုတ်ဘူးလားတော့အလုံးသိတယ်နော်အမွေရတယ်ဆိုရင်မျက်နာတွေပြုံးပြင်းနေရပဲနော်ဘာလဲကိုစူးစမ်းပြီးရတာမဟုတ်ဘူးလေသုံးတယောက်ကကိုပေးတာအကောမထိုင်မတက်မဲနဲ့ရတဲ့အရာမျိုးဖြစ်တယ်ပြောရမယ်ဆိုရင်အဲ့တော့အမွေဆိုတာကတကယ်ကောင်းတဲ့အရာဖြစ်တယ်ကျွန်တော်တို့ကိုဘုရားသခင်ပေးစရာအမွေတွေအများကြီးရှိတယ်လူပေးတာမဟုတ်ဘူး come on ဘုရားသခင်ပေးတာဖြစ်တယ် hallelujah အဖေရပေးတဲ့အမွေရဖို့အတွက်ဘာရှိရမလဲဆိုစိတ်နှလုံးနှိမ်ချခြင်းစိတ်နူးညံ့သိမ်မွေ့ခြင်းရှိရမယ်တဲ့ requirement ဟောတာအဲ့ဒီလူမျိုးလူတွေကဖယားသခင်ပေးတဲ့အမွေကိုခံရမယ်ဝါဝါ hallelujah ဟာဆိုရင်နှိမ်ချတဲ့လူတွေကသူများမရတဲ့အရာတွေကိုရလိမ့်မယ်အာမင်ဒါပေမဲ့အတင်းတော်မှာရရတဲ့အရာတစ်ခုကငါနှိမ်ချတယ်လို့ပြောရင်ဘူးမှမယုံဘူးပြတယ်။မယုံဘေးရလို့ပြောကြည့်ငါအရင်နှိမ်ချတယ်မလားလို့မေးကြည့်။အများစုကမယုံနိုင်ဘူး။ဘာဖြစ်လို့လဲရရတာလဲလို့ပြမေးကြည့်ပါဦး။မင်းအပြုံးကတစ်မျိုးကြီးပဲလို့။သိမယုံတဲ့အပြုံးမျိုးဖြစ်နေ။အဲ့တော့ကျမတို့နော်တယောက်ယောက်ကငါအရင်နှိမ်ချတယ်လို့ပြောရင်တော်တော်များများလူတွေကတန်တရားရှိရဲ့မျက်စိနဲ့ပြန်ကြည့်တာဖြစ်တယ်။မင်းနှိမ်ချတယ်ဆိုမင်းလည်းပြောမှာမဟုတ်ဘူးဆိုမျက်စိမျိုးကြီးနဲ့ပြန်ကြည့်တာဖြစ်တယ်။ပြောမယ်ဆိုရင်အသင်းတော်ကနှိမ်ချရမယ်လို့ပြောပြီးအသင်းတော်ကပဲနှိမ်ချခြင်းပြန်မယုံမြန်ဘူး။ဘာဖြစ်လို့လဲဆိုတော့ကျမတို့ရဲ့အပြုတ်မှုတွေကအဲ့လိုစိတ်ချစရာမကောင်းတဲ့အပြုတ်မှုတွေဖြစ်နေလို့ဖြစ်ကောင်းဖြစ်နိုင်တယ်။တနေ့ကြလို့ရှင်လူတွေယုံပါစေ။တင်ငါနှိမ်ချတယ်နော်လို့ပြောလို့ရှင်လူတွေယုံချင်းခံရတဲ့ဘဝဖြစ်ပါစေ။အာမင်။အခုလေ့ကျင့်ကြအောင်ဘေးကလို့ဟုတ်တယ်လို့သဘောတူပေးကြအောင်။ဟုတ်တယ်မင်းနှိမ်ချတယ်။အာမင်။အဲ့တော့ tomorrow အတင်းတော်ဟာဘလောက်တိနှိမ်ချခြင်းနဲ့ပတ်သက်ပြီးတော့သင်ယူဖို့လိုနေလဲဆိုတာတတ်တည်ဖြစ်တာ။အာမင်။ကောလသဲခရစ်တော်အငယ်၁၂မှာယေရှုခရစ်တော်ရဲ့အထဲကလူတွေရဲ့ပုံစံကိုပြောထားတယ်။ဖတ်ကြည့်အောင်ကောလသဲအခန်းကြီး၃အငယ်၁၂ထို့ကြောင့်သင်တို့သည်ဖျားသခင်ရွေးကောက်တော်သူ၊တန်ရှင်တော်သူ၊ချစ်အပ်တော်သူကဲ့သို့တနာဆုံးမခြင်း၊ယေရှုပြုခြင်း၊စိတ်နှိမ်ချခြင်း၊နူးညံ့သိမ်မွေ့ခြင်း၊စိတ်ရှည်ခြင်းတို့ကိုယူသင်ဝတ်ဆောင်ကြလော့အာမင်အဲ့ဒါတည့်ဝိယမေအင်ဂျီဖြစ်တာဒီမှာအင်ဂျီမဝဲပဲဘယ်သူမှမလာပါအင်ဂျီမဝဲပဲလိုင်းပါဖြစ်ရှက်စရာကြီးဒီနေ့ယုံကြည်သူတွေလည်းဒါဝိယမေအရာတွေဖြစ်တယ်ဒါတွေကိုသင်မဝဲဘူးဆိုရင်ရှက်စရာကြီးဘာတွေဝိယမေလဲတန်ရှင်နဲ့တန်ရှင်ချင်းတနာဆုံးမချင်းချစ်ချင်းဂျေဇုပြုခြင်းစိတ်နှလုံးနှိမ်ချခြင်း
nunyan taim mwe jin sait she jin di ya ne chou pai ma pa la de tu shi la nga blo ma sait ma shin nai nga ti ma khan nai nga ma chin nai mu so tin a ba ne tu le so apo pai ma pa la ro baung mi ma pa la ro pha na ma pa la lo phit nei de lo myo phit a jama myo le ne wit song pye wit la ba amen be pai ma ma chan ge ba sin ne အတဖရားသခင်ကဝတ်ခိုင်းတာပြောငါဝေးရမယ်ဒါကြောင့်တော့ကျမတို့ဓမ္မသစ်ကျမ်းစာကိုကျမတို့ဖတ်ဖို့လိုတယ်ဓမ္မသစ်ကျမ်းစာကဘာတွေအကြောင်းပြောဩဝါဒစာဆိုတာကျမတို့အသက်ရှင်ရမယ်ပုံစံတွေကိုပြောထားတယ်ကျမတို့ဖတ်ပြီးတော့ကိုယ်တိုင်အသက်ရှင်ဖို့လဲလိုတယ်အာမင်အဒီမှာကျမတို့ဝေးရမယ်ဝိစုံထဲမှာဘာပါလဲဆိုတော့စိတ်နှလုံးနှိမ်ချခြင်းဆိုတာပါတယ်ပြောင်း humility အဲ့တော့ဒီ humility ဆိုတဲ့နော်နှိမ်ချခြင်းကဘုရားသခင်စိတ်ဝင်စားကြည့်ရဲ့အရာတွေမှာပါတယ်အကျွန်တော်အမြဲတမ်းဒီလိုတင်နေဘုရားသခင်ကငါတို့ဘာလုပ်လဲဆိုတာကိုပဲစိတ်ဝင်စားတယ်ငါတို့ဘာလုပ်လဲဆိုတာစိတ်မဝင်စားအမြဲတမ်းကျွန်တော်တို့ပြောတတ်တယ်ဟုတ်လားမဟုတ်ဘူးလားဘုရားကငါဘာလုပ်လဲဆိုတာပဲစိတ်ဝင်စားငါဘာလုပ်လဲဆိုတာစိတ်မဝင်စားအဲ့မေးစွေကျမတို့လို့မထင်ဘုရားသခင်အားလုံးစိတ်ဝင်စားတယ်အာမင်အာမင်တင်ဘဒူလဲဆိုနဲ့တင်ဘလို့လဲဆိုခွဲလို့မရအောင်ဖြစ်တယ်တကယ်တော့အဲ့တော့ကျမတို့တင်ဘဒူလဲဆိုတဲ့အရာနဲ့တင်ဘလို့လဲဆိုတဲ့အရာတကယ်တော့ခွဲလို့မရတင်ဘလို့လဲဆိုတာတင်ဘယုံကြည်လဲရနေလာတာဟုတ်တင်ခုလုံးနဲ့အားလုံးတင်ယုံကြည်လို့လုပ်နေတာဖြစ်တယ်ဥပမာကျန်းစာကြောင့်တဲ့ကောင်းကြီးရမယ်လို့ယုံကြည်လို့တင်လာတတ်တာဖြစ်တယ်ဒီအလုံးလုံးလို့ရှင်ရင်လာကုန်လို့ရှင်တစုံတစ်ခုရမယ်ဆိုတော့သင်ယုံကြည်လို့ဒီလုံးကိုလုံနေရဖြစ်တာသင်ယုံကြည်တဲ့အရာကိုပဲသင်လုပ်တယ်အသင်ဘယ်သူလဲဆိုတဲ့အရာကသင်ဘာယုံကြည်လဲဆိုတဲ့အရာဖြစ်တယ်ဟုတ်လားမဟုတ်ဘူးလားသင်အထဲထဲမှာရှိတဲ့အရာကသူသည်စိတ်ထင်သည်အတိုင်းဖြစ်၏လို့ပြောထားတယ်အသင်ဘာလုံလဲဆိုတာကသင်ဘယ်သူလဲဆိုတဲ့အရာပေါ်ပြအတင်းနေချခြင်းကဒါမှမဟုတ်လဲဆိုတော့ပေါ်ပြအာမင်အဲ့ဘုရားသခင်ရဲ့ရှေ့မောက်ကိုဟေရှာယရောက်သွားတဲ့ခါဟေရှာယမြင်တယ်ကောင်းကင်တမန်ကြီးသချင်းဆိုတယ်ဘယ်လိုသချင်းဆိုလဲ Holy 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 ထာဝရဘုရားသည်တန်ရှင်တော်မူ၏တန်ရှင်တော်မူ၏တန်ရှင်တော်မူ၏အဲ့တော့ဘုရားသခင်ဘယ်သူလဲဆိုတာသူရဲ့ character မှာမြင်ရတယ်။တန်ရှင်းတယ်။အာမင်။အဖေရတဲ့ခင်ရှေ့ရောက်သွားတဲ့အခါမှာ तू ဘာလုပ်လဲ तू ဘာလုပ်လဲဆိုအားလုံးကတွဲနေတာဖြစ်တယ်။ hallelujah ။အာမင်။ hallelujah ။အာမင်။အတင်းတင်ဘူးလဲဆိုနဲ့တင်ဘာလုပ်လဲဆိုတာဘာမှမဆိုင်ဘူးလို့ပြောရဲဆိုရင်တော့ဘယ်လိုမျိုးစဉ်းစားပေးရမလဲ။အဲ့တင်ဘာလုပ်လဲဆိုတဲ့အရာကတင့်ရဲ့အထဲထဲကလာတာဖြစ်တယ်။ဘုရားကတန်ရှင်းတော်မူတန်ရှင်းတော်မူတန်ရှင်းတော်မူလို့အော်တယ်လို့မျိုးတင့်ကိုကြည့်ရဲ့အခါမှာသူအယမာနကြီးတယ်မာနကြီးတယ်မာနကြီးတယ်ဆိုငါနဲ့ဘာမှမဆိုင်ဘူးလို့သင်ပြောလို့မရ။ဒါနဲ့ဆိုင်ကိုဆိုင်တယ်။အဲ့ကျမတို့ဘာလုပ်လဲဆိုတဲ့အရာကျမတို့သတိထားရ။အဲ့ဒါအားလုံးကကျမတို့ရဲ့အထဲထဲကနေလာတဲ့အရာတွေဖြစ်တယ်။လူကအပြင်ကနေအထဲကိုတက်ရှင်တာမဟုတ်အထဲကနေအပြင်ကိုတက်ရှင်တာဖြစ်တယ်။အာမင်။အဲ့ဘုရားသခင်ကကျမတို့ကိုနှိမ်ချစေခြင်းနဲ့။အဒါကအပြင်မှာမြင်ရမယ့်အရာဖြစ်တယ်။ဟာလေလုယာ။အာမင်။အနှိမ်ချခြင်းကတဲ့နှလုံးသားထဲမှာပဲနှိမ်ချတာမဟုတ်ဘူး။နှိမ်ချခြင်းကအပြင်မှာမြင်ရတယ်။အဲ့ဒီစိတ်နှလုံးနှိမ်ချလားမနှိမ်ချလားဆိုတာဒီအပြုတ်မှုမှာပြန်ပြီးတော့တွေ့ရတယ်။ဘုရားသခင်ရဲ့ရှေ့မောက်မှာနှိမ်ချဖို့လိုတယ်နံပါတ်1အာမင်လူတွေရှေ့မှာနှိမ်ချတာတခုတည်းမဟုတ်ဘူးဘုရားရှေ့မှာနှိမ်ချဖို့လိုတယ်ဘုရားရှေ့မှာသင်နှိမ်ချတယ်ဆိုရင်လူတွေရှေ့မှာသင်နှိမ်ချလိမ့်မယ်ဘာဖြစ်လို့လဲဆိုတော့သင်ကအကျင့်ပါသွားပြီဘုရားရှေ့မှာနှိမ်ချတဲ့အကျင့်ပါသွားရင်လူတွေရှေ့မှာနှိမ်ချတဲ့အကျင့်ပါလိမ့်မယ်ဒါပေမဲ့သင်ကလူရှင်းရောက်မှဟန်ဆောင်ပန်ဆောင်နှိမ်ချပြရဲဆိုရင်တခါတလေကြရင်ထွက်ထွက်လာတယ်။ဘယ်လိုလဲဆိုတော့သင်တကယ်မရှိလို့ဖြစ်တယ်။
အချို့လူတွေဘာလို့အချင်းချင်းမနှိမ်ချနိုင်လဲဆိုတော့ဘုရားသခင်နဲ့သူတို့ရဲ့ကြားထဲမှာပြဿနာရှိသူတို့ဘုရားစကားကိုအမြဲတမ်းနားမထောင်တာလားဘုရားသခင်ကဒါလို့ပါဆိုဟွာလို့တာမျိုးကိုရောခဏနေပါအောင်နောက်လာကြရင်အလူငွေများများထိတ်မယ်နောက်နှစ်ကြာလို့ရှိရင်အမှုတော်ဆောင်မယ်ဆိုပြီးသူတို့တတမှာဘုရားသခင်စကားအောက်မှာအပြည့်အဝနှိမ်ချတဲ့တတမျိုးမရှိဘူးဖြစ်တယ်အဲ့ဒါကအချင်းပါလာတဲ့ခါလူတွေနဲ့လည်းဒီတိုင်းပဲအချင်းချင်းနှိမ်ချဖို့တော့အရန်ခတ်တယ်အသိစေခြင်းနဲ့ဘုရားသခင်ရှေ့မှာသင်အရင်နှိမ်ချပါအာမင်ဟာလေလုယာဘုရားရှေ့မှာနှိမ်ချရင်အချင်းချင်းလည်းပဲသင်နှိမ်ချလာလိမ့်မယ်အမေသင်ဟာဘုရားရှေ့မှာနှိမ်ချတယ်လို့ပြောပြီးအချင်းချင်းမနှိမ်ချဘူးဆိုရင်တော့မဖြစ်နိုင်ကျမ်းစာတစ်ပုဒ်ကဒီလိုပြောတယ်နော်တေယောအခန်းကြီး၄အငယ်20မှာတစုံတယောက်သောသူသည်ငါသည်ဘုရားသခင်၏ချီးဤဟုဆိုလျက်ပင်မိမိညီအကိုကိုမုန်းလင်ထိုသူသည်မုတာကိုတုံသောသူဖြစ်မိမိမြင်ရသောညီအကိုကိုမချစ်လင်မမြင်သေးသောဘုရားသခင်ကိုအဘယ်သို့ချစ်နိုင်မည်မြင်ရတဲ့သူအချင်းချင်းနောက်မှာမချစ်နိုင်ဘူးဆိုရင်မမြင်ရတဲ့ဘုရားကိုချစ်နိုင်တယ်လို့ပြောတာမဖြစ်နိုင်ဘာဖြစ်လို့လဲဆိုတဲ့လို့တဲ့အရာအလုံးကတမဒူလေးစွာကိုပြသနေတာဖြစ်တယ်အဲ့တော့ကျမတို့အချင်းချင်းမနှိမ်ချနိုင်ဘူးဆိုရင်ဖယားတခင်ကိုနှိမ်ချရဲဆိုတာမဖြစ်နိုင်ဘူးအယေရှုခရစ်တော်ကနှိမ်ချဖို့အချင်းချင်းပြောခဲ့ယေရှုခရစ်တော်ကိုယ်တိုင်လည်းနှိမ်ချပြတယ်သူတပည့်တော်ရဲ့ခြေကိုဆေးပေးတယ်ယေရှုခရစ်တော်ကိုယ်တိုင်ကပြောတယ်ဝင်လေပင်မတော်သူပေါင်းတော့ငါထံသို့လာကြလော့ငါသည်ချမ်းသာပေးမည်ငါတဘိုးကိုတင်၍ထမ်းကြလော့ငါထံ၌နီးခံကြလော့ငါသည်နူးညံ့သိမ်မွေ့နှိမ်ချသောသဘောရှိယေရှုခရစ်တော်ကိုယ်တိုင်ကနှိမ်ချတဲ့သဘောရှိရသူရဲ့အသင်းတော်ကသေချာပေါက်ဒီဝစ်စုံကိုဝစ်စင်မို့လို့အပ်တယ်ယေရှုအနောက်မှာဒီလိုပြောတယ်။သင်တို့စိတ်နှလုံးတွေတက်တာခြင်းကိုရလိမ့်မယ်။ဘယ်နှယောက်က stress မရှိတဲ့အတ္တမှာသွားခြင်းလား။အာမင်စိတ်နှလုံးတက်တာတဲ့ဘုရား။လူတွေက stress တွေမီးပြောတာ။တယောက်နဲ့တယောက်မတဲ့။သူငါမကြိုက်ပါဘူး။ငါ့လိုလားမလုံးနဲ့။ကျမတို့ stress တင်ညာရဘဝမှာတော့ယေရှုကပြောငါထံမှာနီးခံမှာနီးခံမှာလို့ပြောပြတဲ့ကယေရှုကပြောလို့ငါဒီနူးညံ့သိမ်မွေ့နှိမ်ချတော့စိတ်တဘောရှိငါရဲ့နီးလန်ပါလေနူးညံ့သိမ်မွေ့ပါနှိမ်ချပါအဲ့ဒါဆိုရင်သင်တို့ရဲ့စိတ်နှလုံးဒီတတ်တာချင်းတို့ရောက်လိမ့်မယ်ဝေါ hallelujah အချမ်းဆောင်အရင်ကြီးလက်ပတ်ပြီးအနက်ဖွင့်စရာမလို့ဒဲအနက်ပြန်ပြီးသားဖြစ်တယ်ငါဆမနီးခမငါရဲ့နီလန်ပါလေနူးညံ့သိမ်မွေ့နှိမ်ချတဲ့သဘောရှိရဲ့ဒါဆိုသင်တို့စိတ်နှလုံးကတက်တာချင်းတို့ရောက်လိမ့်မယ်သဘောကတော့သင်နှိမ်ချတယ်ဆိုရင်သင်ဟာ stress မရှိဘဲနဲ့တွားရလိမ့်မယ်လွတ်မြောက်တဲ့ဘဝမှာ hallelujah freedom ကြတဲ့ဘဝမှာ amen သင်စိတ်နှလုံးကလွတ်မြောက်တယ်ဆိုသင်အများကြီးလုံနိုင်တယ်သင်စိတ်နှလုံးမလွတ်မြောက်ဘူးဆိုရင်သင်ကအချို့အရာတွေလုပ်ချင်မယ်မလုပ်နိုင်ဘုရားကလွမ်လွမ်မြောက်မြောက်နဲ့တင်ကိုအသက်ရှင်စေခြင်းနဲ့အဲ့ဒီအတွက်သင်နှိမ်ချမယ်လူချို့တွေ stress တွေကြောင့်မလို့ယောဂါတွေရနှလုံးယောဂါတွေရတွေးတိုးယောဂါတွေရကြောက်ကက်ယောဂါတွေရ stress ကြောင့်ဖြစ်တယ်ဒါပေမဲ့အဲ့ဒါဘယ်ကနေလာလဲမနှိမ်ချနိုင်ခြင်းကနေလာတာအဲဒါမို့မနှိမ်ချခြင်းကတင်ယောဂါဖြစ်စေယေရှုတနေရာမှာဒီလိုပြောတယ်လူကာခန်းကြီး14အငယ်37မှာသင်ကိုယ်ရဲ့လူတယောက်ကပွဲကိုခေါ်ဖိတ်တယ်ဆိုလို့ရှိရင်လည်းမြင့်တဲ့နေရာမသွားနဲ့တဲ့နှိမ်ချတဲ့နေရာကိုသွားပါဒါဆိုလို့ရှိရင်အဲ့ဒီပွဲရှင်ကသင်ကိုလာပြီးတော့လာပါမြင့်သောအရက်ကိုလာပါလို့ခေါ်လိုက်မယ်ဒါပေမဲ့သင်ကဝင်သွားကြတဲ့ကနေပြီးတော့မနှိမ်ချဘဲနဲ့မြင့်သောအရက်မှာထိုင်နေဆိုရင်သူကပြောလိမ့်မယ်စင်းမှာအောက်ကိုစင်းပြီးထိုင်ပါလို့ပြောလိမ့်မယ်ကြည့်ယေရှုကဒီမှာဘာကိုပြောနေရလဲဆိုတော့နှိမ်ချတဲ့အသက်တာကိုပြောနေ။ယုံကြည်သူတွေနှိမ်ချတယ်ဆိုရင်ဘုရားချီးမြှောက်မယ်။ဒီမှာချီးမြှောက်ခြင်းခံခြင်းနဲ့လူဘယ်နှယောက်ရှိလဲ
Amen. Paya badure wo chimiaule. Nengchare dure wo chimiaule. Ange setema, babioleso. Go, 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 nengchado do midiga. Chimiao chindo, yaulete. But one thing will have been nengchas yamalo. Go, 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 nengchaba. Hello. Go, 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 nengchaino. Paya nengcha bide a chin yaulale. Niboka nizamelo. Miasa, we don't nengchado. Alumiotum of your seachin. Amen. But do not think of Labido Ninchaba, Niamana Divino, Piozi Amluia. Quack with Ninchab. If I didn't alone, I will let them all. Bubonga Ninchame. Amen. The Ninchame is a thing of Yaman Tabini Yare Quimpia Bila Lame. Payakin thing of Ocho Quinere Bime, Tumiari Mayare Quinere Bile me, Payakin thing of Amuere Bile me, Tumia Mayare Ayare, then Yale me, then Name Chame Sui. Name Chame Sui. Hallelujah. Shemade, can you such an ele male Yeshua Bure? Agendu di Itunga Gedo, Mimiko, Mimi, Name Cha, told to the Gong in Nangan on I, Ta Yue Chimia Lame. Hallelujah. Tunge kedo nain cha me so ye kaungi na nyama jimnya me. Ah. Jimnya me dure ya nain cha re dure pshada. Awee, dan so ye nain cha jin so ra ba le. Nain cha jin go chuka ma bhi mye ne yari shi ye. And godly belief so re tama diya ne mnyi me ne yongji da re yari shi ye. Nain cha jin so ra ba le. Inji so wada la. No name in Chachana, Piajam Lara, and one's own angel willa. A look, do I know Malay, Mindalo, Webbin, Noir, Mind the Milove? Piajam Lala, your name Chara, and where's on a young shabby wood? And a name Chara? Mahobau. A cholera, Piajam solution, Bada Yisans and do it. Piat Kinga, Mashi the low hands on ma, Maru Gamji Bime, Lucan's eye, Lulishi. I think Lane is up here. Pay a little bit of a lane. Amen. Pay a town, I bet him about the East and all his old Sabi Lane and his Arab. Parish Eri Lumio. Angie, they are a shave, no, Puy, they will be a tail, Maga, you knew me. Raham sound well. But I am yet a handsome. I mean, when you hear handsome moon machine, said Hallelujah. Then be doing my India gown and she never bloody there, gowns on the cool. Mowedale. Machine was out halai dog, is am she? Hamazon, eh? Mapongoin, amen. That's why Ning Chad is Sura, I was so lady with a moon, and Ning Chad is all in Gong Gong Mamma need, I'm a hope. A chuan, a toy young Ning Chad, but I need the love she are in Gong Gong Mamma need. And Ning Chad, I'm a hope. ตัวมันตัวมาใจลงมันนี่ล่ะจะมาโมยเลยมาลูลงมันนี่ล่ะเลยเพียงเพียงไหมจะมาโมยเลยตะโคจ้าลงมันนี่ล่ะเลยเพียงเพียงไหมแต่ไม่ได้บาริมีสิจามาซูลูแต่มันไม่นิ่งช้าละเจ้ามาฮอบูน่าเลยบุลูเลยจะบอกว่ากองกองมาโตมาหนิงช้าละกองกองมาเวมมาหนิงช้าละไม่แก่มาเปลี่ยนน่ะหนิงช้าละช่วยลูกมีนะที่ยังวุ่นยี่ยานะที่ยังไม่แก่เนี่ยบ้ามันไม่ใส่มันเชิด อาเมนอาจารย์เลวยะนาริมะวะดาเน่งชะราลุเมนะอ่าตัวยะเน่งชะเรชื่อดาเหมือนมาไม่เว้ยอะแล้วเปียวลงมาไล่มาผัดดิเรามาเว้ยแน่บ่แต่ไม่บ่มามาใส่มุเพิดะอาจารย์สกาเปียวมาป่วนตะป่วนเปียวดาเน่งชะเรลุเทนะจม้าอะยังอันเตยะสกาเปียวบิบิตะตะเปียวจม้าน้ํามะเลยเอามาเปียวแน่ มหบุมาใส่มุเน่งชะราบ่ฮู้เน่งชะเรซื่อราชะนี่ดาบ่ฮู้ชวนเน่งชะราเน่ชะดาบ่กวยตู้ตู้ตู้ชะนี่เด้อุษาบ่วิ่มะเย่ผิดดาคอนฟิเดนซ์บ่ชื่อดาเอ้าโกเน่งชะเรลุเทนกูกูอะกาวบ่เปียวดาเน่งชะลุเทนดะซงเดียวตึนเปียวฮ่าเสี่ยมาตะชิ้นซื่อราตอไล่ดาบ่ฮู้บ่บู กูก็อกาวไม่เปล่าเน่งชะราลุเทนมาฮู้เต็งเต็งกาวนี่เด้อุษาหลุเดียวมันบ่มาบ่ฮู้บ่บูลุตั๋วเปียวเด้อซุเต็งเล่นน่ะเบ้ผิดดา
ပြောပေါင်းပေးရလို့မလိမ့်နဲ့ Do not lie အာမင်တမင်းအောင်ကြည့် Tiger Wolf က Golf ရိုက်တာအရန်တော်သူ့လူတယောက်တော့ပြောနမင်း Golf ရိုက်တာအရန်တော်တယ်သူကမ္ဘာ number 1ဖြစ်တယ်တချင်ရကမ္ဘာ number 1အဲ့ဒီလိုမှငါဘာမှမရိုက်တတ်ပါဘူးလို့ပြောမယ်ဆိုရင်တင်မလို့ခံစားရမလဲဒါငါ့ကိုဖဲ့တာပဲတသက်ကမ္ဘာနံပါတ်1ကငါဘာမှမလုပ်တတ်ပါဘူးလို့ပြောရဆိုဒါလိန်တာပဲအကူကအကောင်မပြောတာကနှိမ့်ချတာလားမဟုတ်ပါဘူးအတင်းတော်လို့လူတွေကတော်တယ်လို့ပြောရင် yes amen thank you လို့ပြန်ပြောတတ်ဖို့လိုတယ်ဂျေဇုတင်တဲ့အခုလိုမျိုးပြောပေးတဲ့အတွက်ဘယ်လိုပြောမင်းအရင်လာတာပဲလို့ပြောပါအဲ့ဆိုဘာပြန်ပြောမလဲတရားဟမ်မဟုတ်ပါဘူးအဲ့လိုပြန်မပြောနိုင်အာမင်ဂျေဇုတင်နေမင်းမှန်ကန်စွာမြင်ဤဟဲတင်းသိမှန်ကန်စွာမြင်ပြီဟာလေလုယာအာမင်အကူကူကိုမကောင်းပြောတာကနှိမ်ချတာမဟုတ်ကိုကိုကိုအကောင်းမမြင်တာအချို့ကကိုကိုကိုတိတ်ငဲတာမြဲတမ်းမှာငငယ်ကလေးကလေးကနေပြီးတော့အကောင်းပြောမခံမဲနဲ့ကြီးလာတဲ့လူတွေကတစုံတယောက်ကအသက်ကြီးလာလို့ compliment လုပ်တယ်ကောင်းတာပြောတယ်ဆိုမခံယူတတ်ဘူးဖြစ်တာအဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်တို့အကောင်းပြောလို့ရှိရင်တို့ကအဲ့တော့ပြန်ပြီး reject အမြဲတမ်းပြန်လုပ်တယ်မဟုတ်ပါဘူးငါမတော်ပါဘူးငါမလုပ်နိုင်ပါဘူးဆိုပြီးအဲ့တော့နှိမ်ချတာလို့ထင်တယ်မဟုတ်ဘူးအသက်ရဲ့အထဲထဲမှာပြဿနာတစ်ခုခုရှိနေတာဖြစ်တယ်တယ်လက်မခံနိုင်တာကောင်းကြီးပေးတဲ့စကားချီးမြှောက်တဲ့စကားကိုလက်ခံနိုင်လက်ခံတတ်ဖို့လဲလို့တယ်ကျမတို့တဟကောင်းကြီးပေးခြင်းနဲ့ထိုက်တန်တော့သူဖြစ်တာတရားချီးကျူးခြင်းနဲ့ထိုက်တန်တော့သူဖြစ်တာတဲ့ထဲမှာမထိုက်တန်ဘူးလို့တွေးတဲ့အတွေးတွေဖယ်ဖို့ရန်အတွက်လို့အကျိုးကတော့ကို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 တံပိုးမထားဘဲနဲ့သူများနင်းကျင်တယ်လို့နင်းပြောကျင်တယ်လို့ပြောထိုးကျင်တယ်လို့တို့เนาะလက်သီးနဲ့ထိုးလဲခံတယ်ဟလာညင်းစဲလဲခံတယ်အဲ့လိုမျိုးလို့တော့နှိမ်ချတယ်လို့ထင်တယ်မဟုတ်ဘူးတဲ့ခြေတော့မဟုတ်အာမင်အဲ့တော့သင်ဟာဖယားသခင်သင်ကိုရွေးချယ်ထားတဲ့လမ်းကြောင်းမှာရှိဖို့ရန်အတွက်လို့ရတယ်ဟာလေလုယာသူများလှုပ်ချင်တာလှုပ်တဲ့လမ်းကြောင်းထဲမှာပဲရှိနေဖို့မဟုတ်အဲ့ဒါမနှိမ်ချတာမဟုတ်အဲ့တော့ဒါမာယွင်းနဲ့ယုံကြည်မှုတွေဖြစ်တယ်နှိမ်ချခြင်းနဲ့ပတ်သက်ပြီးတော့မာယွင်းနဲ့ယုံကြည်မှုတွေဖြစ်တယ်ဒါဆိုရင်စစ်မှန်နဲ့နှိမ်ချခြင်းကဘာလဲကျွန်မအဲ့ဒီအကြောင်းကိုပြောဖို့ရင်တော်လေအခန်းကြီး7အငယ်3ကိုကြည့်စေချင်တယ်တော်လေအခန်းကြီး7အငယ်3ဟာလေလုယာအာမင်ဒီနေ့မှာအလုံးဟာနော်နှိမ်ချခြင်းအပြင်အမွေတွေခံရတော့မှဖြစ်တယ်။ဖယားမိုးရှိသည့်မြေကြီးပေါ်မှာရှိနေသောသူအပေါင်းတို့ထက်နူးညံ့သိမ်မွေ့သောသဘောရှိ။အာမင်။မိုးရှိရဲ့ပြောတဲ့သူကိုသူသူဟာနှိမ်ချတဲ့သဘောရှိရဲ့။ဘသူပြောတာလဲ?ဘသူပြောတာလဲ?မိုးရှိကပြောတယ်မိကနက်ဆိုတာကနူးညံ့သိမ်မွေ့တယ်နှိမ်ချတယ်သဘောကိုပြောတာဖြစ်တယ်မိုးရှိကသူ့ကိုယ်သူနှိမ်ချတယ်လို့ပြောတယ်ကျွန်မခုနကတော့ပြောတယ်လူတွေကသင်နှိမ်ချတယ်လို့ပြောရင်ဘယ်သူမှယုံမှာမဟုတ်ဒါပေမဲ့မိုးရှိနှိမ်ချတယ်လို့ပြောတဲ့အခါမှာအားလုံးမလက်ခံဘာကြောင့်မို့လို့ဆိုတော့တကယ်နှိမ်ချလို့ဖြစ်တယ်အာမင်ပြီးတော့ကျမ်းစာကတန်ရှင်သောဝိညာဉ်တော်မှုတ်သွင်းခြင်းအဖြစ်ဖြစ်လာမောရှိရေးချင်တာရှောက်ရေးထားတာမဟုတ်ငါအရင်နှိမ့်ကြတယ်ငါအရင်နှိမ့်ကြတယ်ဆိုပြီးသူကသူ credential ပေးထားတာမဟုတ်တန်ရှင်သောဝိညာဉ်တော်ကိုရင်ကတဘောတူတယ်ဒီထဲမှာရေးထားတဲ့အရာ hallelujah ပြလူတွေကလည်းသိတယ်ဒါကြောင့်မလို့ဣသရေလလူတွေကဒီစကားကိုယုံတယ်ဘာလို့ဆိုမောရှိကတကယ်နှိမ့်ချတယ်သူဖြစ်တယ်မိတ်ဆွေစဉ်းစားကြည့်ပါမောရှိလိုမျိုး strong leader တယောက်မိုးရှိနမဲလခဏဆေကူပြပြီးတော့အေဂုရုပြီကိုပြောင်းမြန်လှမ်းပြီးတော့ဣသရေလလူတွေကိုကယ်နှုတ်လာတာဖြစ်တယ်တကယ် powerful man တကယ် energy တဲ့လူနမဲလခဏလုပ်တဲ့သူလူတန်းနဲ့ချီကိုကယ်နှုတ်နိုင်တဲ့သူ
ရွေးနှုတ်ယုံနေတာမကဘူးတိုးထဲမှာလည်းပဲဥဆောင်နိုင်နေတရားစီရင်နိုင်နေဥပဒေတွေရေးဆွဲနိုင်နေဖယားနဲ့မျက်နှာချင်းဆိုင်တွေ့တယ်အဲ့လိုလူမျိုးဖြစ်တယ်တပည့်မောရှိကတပည့်မှာအဲ့လိုမျိုးအားကြီးတဲ့သူဖြစ်ပေမဲ့တပည့်မှာလည်းပဲအလွန်နှိမ်ချသောသူဖြစ်တယ်ဒါဆိုရင်ကျမတို့ဒီနှစ်ခုလုံးတပြိုင်တည်းကျမတို့ဘဝမှာရှိနိုင်လားရှိနိုင်တယ်မိတ်ဆွေအာမင်မိုးရှိဟာဒီလောက်ကြီးကြီးမြတ်တဲ့လူတယောက်ဖြစ်ပေမဲ့သူ့ရဲ့အထေးထဲမှာနှိမ်ချတဲ့သဘောရှိတယ်ဒီလောက်ကြီးလုံနိုင်တဲ့လူတယောက်ဖြစ်ပေမဲ့သူ့ရဲ့ကာရိုက်တာကိုဖခင်ကလူတွေကိုမိတ်ဆက်ပေးတဲ့အခါမကြံခဲ့စေခြင်းမူအဲ့ဒါကဘာလဲဆိုမိုးရှိကနှိမ်ချတဲ့သူဖြစ်တယ်အဲ့တော့ဒီမှာ powerful ဖြစ်တဲ့ site တွေအများကြီးရှိမှာပါ။ဒီနမိတ်လက္ခဏာတွေလုံနိုင်တယ်။ဒီအရန်ပေးကန်းတယ်။ဒီအရန်တရားဟောတာတော်တယ်။ဒါမှမဟုတ်လေဒီအရန်စီးပွားရေးလုပ်တတ်တယ်။ဒါပေမဲ့အဲ့ဒီတည်းမှာမကြံခဲ့စေခြင်းမူဒီ character နင်းကြတဲ့သဘောရှိရဲ့။အာမင်။ဒါဆိုရင်နင်းကြတဲ့သဘောကနင်းကြတဲ့သဘောမဟုတ်ဘူး။နင်းချခြင်းဆိုတာကအာနေခြင်းမဟုတ်ဘူး။မောရှိကအားကြီးတဲ့လူဖြစ်တယ်။နေချခြင်းဆိုတာကခေါင်းဆောင်မဟုတ်တဲ့လူတွေမှာပဲရှိတဲ့သဘောမဟုတ်ဘူးမောရှေကအကြီးဆုံးခေါင်းဆောင်တယောက်ဖြစ်တဲ့ဣသရေလလူတွေအတွက်ဒါပေမဲ့ तू အသက်တာမှာ तू ဟာနှိမ်ချတဲ့သဘောရှိဒါဆိုရင်ကျမတို့အသက်တာမှာလည်းနှိမ်ချခြင်းသင်ယူဖို့လိုအပ်တယ်ဟာလေလုယာနှိမ်ချခြင်းဆိုတာဘာလဲနံပါတ်1နှိမ်ချခြင်းဆိုတာကကျမတို့ဘလောက်ပဲလုံနိုင်ပါစေကျမတို့ဘာတွေဘလောက်ပဲတန်ဆွမ်းနိုင်ပါစေအဲ့ဒါတွေအားလုံးရဲ့အရင်မြစ်ကဘုရားသခင်ဖြစ်တယ်ဆိုတော့ဝင့်ခံနိုင်ခြင်းဖြစ်တယ်အာမင်အနေချခြင်းဆိုတာကဒီလိုမဟုတ်ကျွန်တော်ဘာမှမလုပ်တတ်ပါဘူးကျွန်တော်ကဘာမှမလုပ်ခိုင်းပါနဲ့အဲ့ဒါနှိမ်ချခြင်းမဟုတ်နှိမ်ချခြင်းဆိုတာကဘုရားသခင်နဲ့အတူတူဘုရားခိုင်းတာကိုလုပ်တယ်မောရှိကိုဘုရားကဣသရေလလူတွေကိုအေဂုရုပြည်ကနေပြီးတော့ကယ်နှုတ်ခိုင်းတယ်ဟာလေလုယာ။သူဘုရားခိုင်းတော်လို့တယ်ဒါပေမဲ့သူဝန်ခံတယ်ဒါတွေအားလုံးကဘုရားသခင်ကြောင့်ဖြစ်တယ်။ဒီရကိုကိုရောမပါဘူးဆိုရင်ကျွန်တော်မလုံနိုင်။ဒါဘုရားသခင်ကြောင့်လုံနိုင်တာ။ဒီမှာဘယ်နှယောက်ကဘုရားသခင်ကြောင့်လုံနိုင်မယ်လို့ယုံနေသူရှိလဲ။ဟာလေလုယာ။ဒါကြောင့်မနှိမ်ချတယ်ဆိုရင်သင်ကပူတော်မှလုံရအောင်ပါ။နင်းချာဆိုတင်ပူတော်လောက်အောင်ပါဖခင်ဘုန်းတော်တင်ရှာဖို့အတွက်ဖြစ်တယ်ဖခင်ကတင်ကိုဒီမြေကြီးကိုဆေးလွတ်ထားတာအုပ်ဆိုးဖို့ရန်အတွက်ဖြစ်တယ်တန်ကယ်လို့များမိနေပြန်သတိပေးတာပါကပောက်ကျန်ခန့်ကြီးတင်အငယ်26မှာပြောတယ်အုပ်ဆိုးကြလော့ဟာလေလုယာအဲကျွန်တော်ကျွန်တော်မအုပ်ဆိုးနိုင်ပါဘူးကျွန်တော်မတက်နိုင်ပါဘူးအဲ့ကတင်ပါလို့နဲ့တင်နှိမ်ချတာမဟုတ်နှိမ်ချခြင်းအဲ့လိုမဟုတ်နှိမ်ချခြင်းကသင်ကိုဖျားခေါ်ရတဲ့အရာကိုဖျားခွန်အားနဲ့လုံနိုင်မယ်ဖျားပေးတဲ့ဘိတ်သိက်ခြင်းနဲ့လုံနိုင်မယ်အာမင်သင်ထဲမှာယုံကြည်မှုရှိရအဲ့ဒါကနှိမ်ချခြင်းဖြစ်တယ်ဒါကြောင့်မို့သူများတွေကိုဖျားဖွင့်ပြတဲ့အရာကိုသူယုံပြီးတော့လုံနေတာမနှိမ်ချဘူးလို့မမြင်နဲ့ဟာလေလုယာသူကိုဖျားခေါ်တဲ့အရာကိုသူယုံကြည်ပြီးတော့ဖျားပေးတဲ့ခွန်အားနဲ့လုံနေတာမနှိမ်ချဘူးလို့မမြင်နဲ့မိုးရှိကိုဖျားကပြောတယ်ဟုတ်ပြီမင်းကတော့အခုချိန်မှာလွတ်သွားပြီတောထဲမှာရောက်နေပြီဆိုတော့ဒါပေမဲ့ဣသရေလလူတွေအားလုံးကအေဂုရုပြည်မှာကျုံခံနေရတယ်အဲ့ဒီချိန်မှာအားလုံးလည်းတည်ကျုံဖြစ်တယ်ဆိုတော့အရာကအလုံးလုံးရတယ်လာခမရအောင်ပင်ပင်မမစစ်စစ်ရဲရဲနေရတယ်ဒါပေမဲ့မိုးရှာအေးစစ်စစ်ပဲတော်ထဲမှာတိုးချောင်းနေတာသူကလွတ်နေအဲ့ဘုရားကံပြောမိုးရှေပြန်သွားပါအေဂုရုကိုပြန်သွားပါအနည်းကမြန်မာပြည်ပြန်သွားပါဆိုပြန်ခြင်းလားအေးမိုးရှေလည်းလိုပဲမိုးရှေအေဂုရုပြန်တော့တဲ့အမေရိကရောက်ရင်ပိုတော်ဆိုးသွားမယ်တင်ဒရာအမေရိကရောက်ပြီးမှမြန်မာပြည်ပြန်ရတယ်ဆိုရင်ကဒါဖျားသခင်တော်တော်ခေါ်မရမှာကောင်းကင်တမန်မှာစင်မီဝုန်းကနဲ့ခေါ်မရမှာရိုးရိုးတော့မရလားမော
ရှိတို့ကအဲ့လိုမျိုးဖြစ်တယ်။ तू ကလွတ်နေပြီဖြစ်တယ်။ तू ကတိုးထဲမှာအေးစစ်စစ်ပဲ तू မိသားစုလည်းရနေပြီ၊ကလေးလည်းရနေပြီ။ဟောတရိတ်ဆန်တွေလည်းရှိနေပြီ။အေးအေးစစ်စစ်ဖြစ်နေပြီ။ဒါပေမဲ့ဘုရားကပြောတယ်မင်းရဲ့လူမျိုးတွေကအေဂုရုပြည်မှာညှင်းဆဲခြင်းခံနေရတယ်။ဒါကြောင့်မလို့ပြန်သွားပါ။နင်းချခြင်းဆိုတာကဘုရားခိုင်းတဲ့အရာကိုလုပ်တာ။အာမင်အဲ့ဒါမို့ဒီမှာရှိညီကောင်မတွေအားပေးချင်တယ်။သင်ဘဝမှာတနေချရဲဆိုတာနင်းနင်းကြကြတွေးတာပြောတာမဟုတ်ကျွန်တော်ဟွာမလုံနိုင်ပါဘူးဒီဟာမလုံနိုင်ပြောတာမဟုတ်ဖခင်သင်ကိုပြောတာအားလုံးသင်လို့ဖို့လိုတာ။ဟာလေလုယာ။ကျွန်မမလေးရှားမှာရှိရလုပ်ငန်းအဆင်မပြေလို့မဟုတ်ကျွန်မမလေးရှားမှာရှိနေတာမြန်မာပြည်နေပြီးတော့နော်စိတ်ညစ်လို့လာရောက်ခိုးလုံတာမဟုတ်ကျမမလေးရှားမှာရှိနေတာဖခင်ကျမကိုမလေးရှားမှာရှိစေခြင်းလို့ဖခင်ကျမကိုလုပ်စေခြင်းနဲ့ assignment နဲ့ရှိနေလို့ကျမရှိခြင်းအပြင်မလေးရှားနိုင်ငံကောင်းချီးရဖို့အားလုံးလည်းဆိုကျမလာတဲ့နိုင်ငံမြန်မာပြည်မဟုတ်ကျမကောင်းကင်ကလာတာဖြစ်တယ် hallelujah ဒီမှာရှိတဲ့လူတွေတယောက်ချင်းစီတိုင်းအဲ့ဒီတိုင်းပဲသင်ကပိုကောင်းတဲ့နိုင်ငံလာတာဖြစ်တယ်။သင်ကလွတ်မြောက်တဲ့နိုင်ငံလာတာမိုးရှေလိုပဲလွတ်မြောက်သွားပြီသင်ကယေရှုကိုတီးပြီးတော့သင်ကလွတ်မြောက်သွားပြီ။ယေရှုကိုတီးပြီးတော့သင်ကညှင်းဆဲခြင်းမခံရတော့နတ်ဆိုးတွေသင်ထိလို့မရတော့ယောဂါတွေသင်ထိလို့မရတော့ပြဿနာတွေသင်တော့ဘာမှမဟုတ်တော့ဒါပေမဲ့ကြံခဲ့တဲ့လူတွေရှိရဲ့လောကသားတွေပိတ်မိနေတဲ့သူတွေရှေ့အဲ့ဒီလူတွေလွတ်မြောက်ဖို့ရန်အတွက်ဘုရားကတည်းကမလေးရှားမှာခေါ်ထားတာဖြစ်တယ်။နင်းချရဲဆိုပါလေအဲ့လောက်ကောင်းတဲ့နိုင်ငံဖြစ်တဲ့ကောင်းကင်နိုင်ငံမှာတင်ခုမရှိနေသေးပဲမလေးရှားမှာတင်ရှိနေတာ။ဒါကြောင့်တေးချင်တယ်လို့ဘယ်တော့မှမပြောနဲ့။အဲ့မနင်းချတာဖြစ်တယ်။ဒီပါတေးပြီးတင်ကောင်းကင်ပြန်သွားမှမလို့လား။မရအောင်နင်းချဖို့လိုတယ်။ဖခင်ကတဲ့ထားတဲ့နေရာမှာတင်ရှိဖို့လို့ဖခင်ကတဲ့လုတ်ခိုင်းတဲ့အလုပ်ကိုလုပ်ဖို့ရန်အတွက်လို့ဘဝမှာဒီလိုမစဉ်းစားပါနဲ့ငါကောင်းတဲ့နေရာမှာနေမယ်အဲဒီနိုင်ငံရဲ့အစီအဥ်တွေကိုငါစုပ်ယူမယ်နော်အဲဒီနေရာမှာငါအောင်မြင်တဲ့သူဖြစ်အဲ့လိုဖြစ်တဲ့မတွေးနဲ့ They are man on mission ဖြစ်တယ် They are mission နဲ့မှာရှိနေလူတယောက်ဖြစ်တယ်ငါဒီလောကကိုရောက်လာတာအစဉ်ပြေဖို့အတွက်ပဲမဟုတ်ငါမှာပူကြီးမားတဲ့ mission ရှိတယ်အဲ့ကဖရားရဲ့အလိုတော်ကိုဆောင်ဖို့ဖရားကငါ့ကိုဒီနေရာမှာရှိစေတယ်မလေးရှားမှာငါရှိတယ်ငါ့ကိုမလေးရှားကိုပို့တာအချိန်တန်လာခရဖို့ပဲမဟုတ်ဘူးအိမ်မိသားစုရဲ့အဆင်ပြေဖို့ပြန်ပြန်ပြီးပတ်စံပို့ပေးဖို့လောက်ပဲမဟုတ်ငါအပြင်မလေးရှားနိုင်ငံကောင်းချီးရဖို့ဖရားအာမင်အဲ့တော့ငါသက်ရှင်မယ်ဟာလေလုယာပြောပါဦးငါအပြင်နိုင်ငံကောင်းချီးရမယ်အာမင်သင်အပြင်မလေးရှားနိုင်ငံကောင်းကြီးရမယ်။သင်အပြင်မြန်မာနိုင်ငံကောင်းကြီးရမယ်။အဲ့ဒီပြင်သင်အပြင်ကမ္ဘာကြီးတစ်ခုလုံးကောင်းကြီးရမယ်။ဟာလေလုယာ။အဲ့ဟာပါလေနှင်းချနေတာ။သင်လူတွေကထင်ကောင်းချင်လိမ့်မယ်။အဲ့ဟာမာနကြီးရလို့ထင်မှာ။အာဒီဖွဲ့တာတော်ကီများ။ဒီဖွဲ့ပြောလိုက်အကြီးပဲ။သင်မသိတာအဲ့လိုဝေဖန်နေတဲ့သူကမှတကယ်မနှင်းချတာ။သူကဘာသိလို့ဝေဖန်နေရတာ။တဲ့ဘုရားကစကားပြောတဲ့ချိန်မှာ तू မပါဘူးဖြစ်တယ်။ तू ဘာမှမသိမနဲ့လာပြောနေ။အဲ့ထားလိုက်ပါသူတို့။ဒါမှမဟုတ်ဆက်ပြီးနှိမ်ချပြီးဘုရားပြောတဲ့ဘုရားခေါ်တဲ့အထက်မှာဆက်ရှိနေဖို့ရန်တော့လို့။အနှိမ်ချရဲဆိုဘာမှမလုပ်ဖဲနေခြင်းမဟုတ်။နှိမ်ချရတဲ့လူတွေကဘုရားပြောလာပြီဆိုအဲ့ဒီအရာကိုလုပ်တဲ့သူတွေဖြစ်တယ်။အာမင်။မောရှိကဖျားသူကိုခေါ်လာတဲ့အခါမှာဘလောက်ခတ်တဲ့အလုပ်ပဲဖြစ်ဖြစ်အဲဂရုပီမှာဖာရောနဲ့သူတွေ့ရတယ်ဣဒရီလာလူတွေကိုသူဖျားသခင်ပြောတဲ့စကားတွေပြန်ပြောရတယ်မယုံတဲ့လူအချို့လည်းရှိတယ်အချို့လည်းသူ့ကိုအပြစ်တင်တယ်အချို့လည်းသူ့ကိုပုံကန်တယ်အချို့လည်းသူ့ကိုချီးမြှောက်တယ်အမျိုးဆုံးသူကြုံရတယ်ဒါပေမဲ့အဲ့ဒါတွေအားလုံးထဲမှာသူဖျားစကားကိုဆက်ပြီးတော့နားထောင်တယ်အဲ့ဒါကဘာလဲဆိုသူနှိမ်ချခြင်းဖြစ်တယ်။ဟာလေလုယာ
တကယ်တော့ तू ကလွတ်မြောက်ခဲ့ပြီဒီပြဿနာတွေ तू ဘာမှပြန်ပြီးဝန်ထမ်းစရာအကြောင်းလည်းမရှိဘူး तू နဲ့သူမိသားစုနဲ့အေးအေးဆေးဆေးနေသွားရင်ရတယ်ဒါပေမဲ့နှိမ်ချပြီးတော့ဖျားခိုင်းအောင်ပြန်လုံနေတာဖြစ်တယ်တရားဖျားခိုင်းအောင်လုံနေခြင်းကတည်းနှိမ်ချခြင်းဖြစ်တယ်တင်ပေါ်ပေါ်ပါပါဘွားရှာမယ်ဆိုရတာပေါ့ဒါပေမဲ့အဲ့ဒါနှိမ်ချတဲ့သူတွေမဟုတ်အချို့လူတွေဖခင်နိုင်ငံတော်ရဲ့ဝန်ကိုဘာမှမထမ်းမဲနဲ့ပုတ်ပုတ်ပါပါအေးအေးဆေးဆေးနေကြတာဘုရားကျောင်းလာတက်တာတောင်မှခွန်အားရဖို့ပဲလာတက်တာမဟုတ်ဘူးအဲ့လောက်ပဲမနေရအောင်ဟုတ်ပါတယ်နံပါတ်1သင်ကိုယ်တိုင်ခွန်အားရှိဖို့လိုပါတယ်ဒါပေမဲ့အဲ့လောက်မှပဲမနေပါနဲ့တကယ်တဲ့နှိမ်ချတယ်ဆိုရင်ဘုရားသခင်ကိုခိုင်းတဲ့ຢာတွေသင်လုပ်ဖို့ရန်အတွက်လို့ဟာလေလုယာအဲ့တော့စပြီးတော့သင်ပါလို့ရမလဲဖះတဲ့ခင်ရဲ့ change ဘူးလို့ဖះတဲ့ဘာခေါ်လဲဆိုတာသိဖို့ဆိုတာဖះနဲ့ change ယူရမယ်ဖះတဲ့ကမေးရမယ်ကိုရောကျွန်တော်ဘာလို့စီချင်လဲဖះတဲ့တင်ကိုပြောလာတဲ့အရာရာတိုင်းကသင်လုံးနိုင်လိမ့်မယ်ဣဒရီလာလူတွေကိုဖះကပြောတယ်ခါနံပြီကိုဝင်ရောက်လိမ့်မယ်ဒါပေမဲ့သူတို့မယုံဘူးငါတို့မလုံးနိုင်ဘူးလို့ပြောတယ်အဲ့ဒါမနှိမ်ချတာငါတို့မလုံနိုင်ဘူးလို့ပြောတိုင်းနှိမ်ချတာမဟုတ်ဘူးမိတ်ဆွေမလုံနိုင်ဘူးလို့ပြောတာကိုကမနှိမ်ချတာဖခင်ရဲ့စကားအောက်မှာကျမတို့ကနှိမ်ချမှာဖခင်ကလို့ပါမင်းအောင်မြင်လိမ့်မယ်လို့ပြောတဲ့အခါမှာတဲ့အနေနဲ့ကြည့်ရင်ဘလို့မှမဖြစ်နိုင်တာဖြစ်ကောင်းဖြစ်လိမ့်မယ်ဣသရေလလူတွေအနေနဲ့ကြည့်မယ်ဆိုရင်ဟိုလူတွေက giant ကြီးတွေသူတို့ရဲ့ရှေ့မှာသူကနံကောင်လိုပဲဖြစ်နေတာလူအနေနဲ့ကြည့်မယ်ဆိုရင်ဘလို့မှမဖြစ်နိုင်ဘူးအမေဖျားတဲ့ကံသူတို့ဘက်မှာရှိရဆိုရင်ဘသူကသူတို့တစ်ဖက်မှာမတ်တက်ရနိုင်မှာဟာလေလုယာအနေချာဂျင်းစရဖျားတဲ့ကံငါတို့ရဲ့အရင်မြစ်ဖြစ်တယ်ငါတို့ရဲ့အောင်မြင်ခြင်းကငါတို့ခန္ဓာကိုယ်ဘယ်လောက်ကြီးလဲဆိုတဲ့အပေါ်မှာမမူတူငါတို့စိတ်အားဘယ်လောက်ရှိလဲဆိုတဲ့အပေါ်မှာမမူတူငါတို့ဘယ်လောက်လုံနိုင်လဲဉာဏ်ပညာဘယ်လောက်ရှိလဲဆိုတဲ့အပေါ်မှာမမူတူဖျားတဲ့ကံငါတို့နဲ့အတူရှိရဆိုရင်ငါတို့ဘာမှမစိုးလုံနိုင်မှာအဲ့ဒါနေချာဂျင်းဖြစ်တယ်ယောရှုနဲ့ကာလကအဲ့လိုနှိမ်ချဖခင်နောက်ကိုလုံးလုံးလိုက်တယ်လို့ပြောတယ်လူတယောက်နောက်ကိုလိုက်တယ်ဆိုတော့သူနှိမ်ချဝန်ခံမှပဲသင်လိုက်လို့ရဖခင်နောက်ကိုသူတို့ဘလို့လိုက်တာလဲသူတို့ကိုသူတို့မကြည့်ဘူးဖခင်ကငါတို့ရဲ့အရင်မြစ်ဖြစ်တယ်ဖခင်ကငါ့ကိုဒီနိုင်ငံမှာအောင်မြင်မယ်လို့ပြောရင်ငါအောင်မြင်လိမ့်မယ်ဒီနိုင်ငံမှာစိုးစံမယ်လို့ပြောရင်ငါစိုးစံလိမ့်ဖခင်ငါ့ကိုမီဂါချစ်ပါစတာဖြစ်စေမယ်လို့ပြောရင်ငါဖြစ်လိမ့်ဖခင်ကငါ့ကိုမီလီယံနာဖြစ်စေမယ်လို့ပြောရင်ငါဖြစ်လိမ့်မယ်ဖခင်ကငါ့ကိုအောင်မြင်စေမယ်လို့ပြောရဆိုရင်ငါအောင်မြင်လိမ့်မယ်ငါဒီမြေကြီးကိုရောက်လာတာရှုံးသမားဖြစ်ဖို့ရောက်လာတာမဟုတ်ဘူးငါဒီမြေကြီးကိုရောက်လာတာလူတွေကိုအောင်မြင်ခြင်းနဲ့ကိုဆွဲခေါ်ဖို့ရောက်လာငါဒီမေချိုရောယောဂအောက်မှာဒုက္ခရောက်ဖို့မဟုတ်ဘူးလူတွေကိုယောဂတွေကနေလွတ်မြောက်ဖို့ရန်အတွက်ရောက်လာငါဒီမေချိုရောက်လာတာနတ်ဆုံးညင်းစေခြင်းခံမဖို့မဟုတ်ဘူးငါလူတွေကိုနတ်ဆုံးညင်းစေခြင်းနဲ့နေလွတ်မြောက်ဖို့ရန်အတွက်ရောက်လာဖခင်ငါကိုလုံနိုင်တယ်လို့ပြောရတဲ့အားလုံးငါလုံနိုင်တယ်အာမင်အာမင်မိုးရှိရဲ့အထေးထဲမှာသူ့ကိုယ်သူတည်ဖခင်သခင်နဲ့သူဒီမီးလောင်နဲ့ခြုံပုံမှာတွေ့ကြရတယ်။သူ့ဘဝပြောင်းလဲသွား။နှိမ်ချခြင်းနဲ့သူရောက်လာတယ်။သူတင်ဖျားနဲ့တွေ့ရမီးလောင်နဲ့ခြုံပုံလို့တယ်။သင်မမဖျားတဲ့ခင်နဲ့တွေ့တဲ့အချင်းလို့တယ်။ဖျားကိုတင်ဆူတောင်းဖို့ရန်တလို့တယ်။မနေ့တိုင်းမှာဒါကြောင့်မို့ကျွန်တော်တို့ဆူတောင်းခြင်းအရင်အရေးကြီးတယ်။ဒီနေ့တနေ့ရဲ့အစမှာဆူတောင်းနိုင်ဆိုတဲ့အတိတ်ဘယ်ကဘာလဲဆိုတင်ဖျားတဲ့ခင်ပြောနေတာကိုရောဒီနေ့ရက်ကိုကျွန်တော်ခွန်အားနဲ့ကျွန်တော်မတော်ဘူး။ကျွန်တော်ဘာလုံးနိုင်လဲဆိုတဲ့လာလို့ပဲကျွန်တော်မလုပ်ဘူးကိုရောကကျွန်တော်ရဲ့နေကိုဥဆောင်မေးသူဖြစ်တယ်ကိုရောကကျွန်တော်ရဲ့နေရကိုကောင်းချီးပေးတယ်ဆိုရင်ကျွန်တော်အဲ့ဒီနေရမှာကိုရောခိုင်းတဲ့ရအားလုံးပြီးမြောက်အောင်လုံးနိုင်လိမ့်မယ် Come on သင်နေရကိုရည်ရွယ်ချက်ရှိရှိအတိတ်ပဲရှိရှိအသက်ရှင်မှာနမိတ်လက္ခဏာတွေသင်တော့လိုက်လာလိမ့်မယ်ဖရာတခင်ကသင်ကိုဥဆောင်နေဆိုသင်နေရဟာနမိတ်လက္ခဏာတွေနဲ့ပြည့်တဲ့နေရတွေဖြစ်လာလိမ့်မယ် Hallelujah အဲ့ဒါမှကျမမနမိုးလင်းတာနဲ့ဆူတောင်းနေကိုရောကျမကိုကောင်းချီးပေးပါကိုရောကောင်းချီးမပါဘဲနဲ့ကျမဒီနေ့ရက်ကိုမသွားနိုင်ကိုရောကျမကိုဘိတ်သိမ့်ပါကိုရောကျမအပြင်လူတွေကောင်းချီးရစေပါပြောပါဦးကျမနဲ့ဒူဝင်ခံမှာကိုရောကျွန်တော်ကိုကောင်းချီးပေးပါကိုရောကျွန်တော်အပြင်လူတွေကောင်းချီးရစေပါအဲ့ဖခင်ရဲ့လူတော်ပဲဖြစ်တယ်အဲ့ဒါကိုတင်လို့ကိုလုံနိုင်လိမ့်မယ်ကျမတို့လူနေပါလေဖခင်ခင်နဲ့ဆက်သွယ်ဖို့လို့နေတင်ဖျားနဲ့အဆက်အသွယ်မရှိဘဲနဲ့ဘလို့မှတင်နှိမ်ချလို့မရအောင်
တင်းနှိမ်ချရဲဆိုသူများတွေမရတဲ့ຢာတွေရလာလိမ့်မယ်။ဒါကြောင့်မပြောရဲကောင်းကင်နိုင်ငံဘသူတွေကအမွေခံရမလဲ။နှိမ်ချရဲသူတွေကအမွေခံရမယ်။ဖယားတကယ်ခွန်အားနဲ့အလုပ်လုပ်တဲ့သူတွေကအမွေခံရလိမ့်မယ်။သူများတွေမလုံနိုင်တဲ့အရာတွေကိုသင်လုံနိုင်လိမ့်မယ်။တင်းနှိမ်ချတဲ့အတွက်ကြောင့်နှိမ်ချပြီးတော့ကြီးမားတဲ့အရာတွေလုပ်တဲ့အတွက်ကြောင့်နှိမ်ချပြီးတော့ကြီးမားတဲ့ခြေလှမ်းတွေကိုလှမ်းတဲ့အတွက်ကြောင့်နှိမ်ချပြီးတော့လူအနေနဲ့မဖြစ်နိုင်တဲ့အရာတွေကိုလုပ်တဲ့အတွက်ကြောင့်Hallelujah. Amen. ဒီထဲမှာတမိုင်းဝင်တဲ့သူတွေများစွာပေါ်လာလိမ့်မယ်။အဲမှာဖယားသခင်ရဲ့ဘိသိချင်းတကောအပြင်ကြီးမားတဲ့မှုတွေကိုလုပ်တဲ့သူတွေပေါ်လာလိမ့်မယ်။အဲလူတွေကနှိမ်ချတဲ့လူတွေဖြစ်တယ်။အဲမှာတင်တန်ရှင်သောဝိညာဉ်တော်ရဲ့ဦးဆောင်ခြင်းခံမိုးလိုတယ်။တန်ရှင်သောဝိညာဉ်တော်ရဲ့ဒီဘက်တီဇန်ထဲမှာသွာလာဖို့လိုတယ်။ဘက်တီဇန်ဆိုဝိညာဉ်တော်ကတင်ကိုလွှမ်းမိုးထားတာ။ဝိညာဉ်တော်ကတင်ကိုဦးဆောင်တာ။ဝိညာဉ်တော်နဲ့တင်ကရစ်မှုန်းဖို့လိုတယ်။တဲ့အုံနောင်နေပဲတင်သွားတာမဟုတ်တော့ဘဲနဲ့တန်ရှင်သောဝိညာဉ်တော်ကတင့်ကိုဦးဆောင်သွားတယ်တတဟာလေလုယာကျွန်မအသက်16နှစ်မှာတန်ရှင်သောဝိညာဉ်တော်ဗတ္တိဇံရတာဗတ္တိဇံရတဲ့အခါမှာကျွန်မကိုကျွန်မမသိတော့ကျွန်မကိုကျွန်မစူပါမန်လို့ပဲထင်တော့တာအဲ့နေ့ကနေစပြီးတော့ဟာလေလုယာကျွန်မပညာရည်ချင်းလဲကျွန်မမသိတော့ကျွန်မမပတ်စံရှိလားမရှိလားလဲကျွန်မမသိတော့တန်ရှင်သောဝိညာဉ်တော်ကကျွန်မကိုလွှမ်းမိုးလိုက်လို့ဖြစ်တယ်။ဝိညာဉ်တော်လွှမ်းမိုးသွားတဲ့အခါကျွန်မသိတာဖခင်ကျွန်မကိုခိုင်းတဲ့အရာတွေကျွန်မလုပ်မယ်။အဲဒီအားလုံးကိုလည်းကျွန်မလုပ်နိုင်မယ်လို့ယုံကြည်ရဲ။ဒါပေမဲ့ဆိုကျွန်မရဲ့ခွန်အားကျွန်မစီရလာတာမဟုတ်ဖခင်သခင်စီရနေလာတာဖြစ်တယ်။ဒီနေ့တန်ရှင်သောဝိညာဉ်တော်တင်ကိုလွှမ်းမိုးပါစေ။ Oh hallelujah ။မိတ်ဆွေတန်ရှင်သောဝိညာဉ်တော်ကတဲ့အထဲမှာနေရာယူနေဆိုမမေ့ပါနဲ့။အဲ့တော့တကယ်ကျွန်မမနဲ့မိုးလင်းတဲ့အခါမှာဘလို့ position နဲ့ထားမှာလဲဆိုရင်အထဲမှာရှင်နေတန်ရှင်သောဝိညာဉ်တော်ဟာတဲ့အထဲနဲ့ overflow ဖြစ်လာဖို့ရန်အတွက်ဝိညာဉ်တော်ကျွန်တော်ရဲ့အထဲကနေ season မှာတာရွေအားကြီးတဲ့အမှုတွေကိုလုပ်ပါ hallelujah amen မိုးရှေ့အစားတော့မေးခွန်းထုတ်တယ်ကိုရောကျွန်တော်ဒီအမှုတွေကိုလုပ်နိုင်ပါမလားသူတို့ကကျွန်တော်ကိုမယုံရင်ဘလို့လုပ်မလဲကိုယ်ကျွန်တော်စကားမပြောတတ်ပါဘူးစသဖြင့်သူမသူကိုယ်သူတန်တရားတွေအများကြီးရှိမနှိမ်ချတဲ့လူတွေကအဲ့လိုပဲသူတို့ထင်တာကအရင်နှိမ်ချတယ်လို့ထင်တာဒါလည်းသူတို့ပုံမှန်တန်ရှင်သောဝိညာဉ်တော်လွှမ်းမိုးခြင်းအားနည်းသည်လို့ဖြစ်တယ်ဝိညာဉ်တော်ပို့ပြီးလွှမ်းမိုးလာလေလေသူရဲ့မေးခွန်းတွေဟာတဖြည်းဖြည်းနဲ့ပျောက်ွယ်လာလေHallelujah. Amen. ဝိညာဉ်တော်ကသင်ကိုဥဆောင်ပါလို့ပြောတယ်ဆိုရင်သင်ဥဆောင်နိုင်လိမ့်မယ်. Amen. ဒီနေ့ဖခင်ကဂျေဇုတော်တင်တဲ့တူပါရှိလိမ့်မယ်. ဂျေဇုတော်အလွဲသုံးစားမလုပ်ပါနဲ့. ဂျေဇုတော်ဆိုတာအရက်ပြန်တောက်လေးရတယ်ဖခင်ခွင့်လွှတ်တယ်. အတူငယ်တန်းအဆင့်ဖြစ်တယ်. တကယ်အားကြီးတဲ့ဂျေဇုတော်ကသူမလုတ်တဲ့နာတွေလုတ်ဖို့အတွက်ပဲဖျားပေးထားမှာဟုတ်။အားကြီးတဲ့ဂျေဇုတော်ကဖျားလုတ်စေချင်တာတွေလုတ်ဖို့ရန်အတွက်သင်ပေးထားတယ်။ဂျေဇုတော်သင်ပေါ်မှာနေရယူလာရင်သင်အနေနဲ့ဘလို့မှမဖြစ်နိုင်တဲ့အရာတွေသင်လုတ်လာလိမ့်မယ်။ဟာလေလုယာ။အားကြီးတဲ့ဂျေဇုတော်ပြောပါအားကြီးတဲ့ဂျေဇုတော်။အာမင်။ဖျားခင်ဂျေဇုတော်ကဒီကျမတို့အပေါ်မှာအားကြီးစွာနေရယူခြင်းတာဒါမဲ့ကျမတို့ကနှိမ်ချဖို့လိုတာ Yes Lord ကိုရကြိုက်တယ်လို့တုံးပါအာမင်ဖယားခင်ကနှိမ်ချတဲ့သူတွေကိုသူရဲ့ခွန်အားနဲ့ဖြည့်ပေးတယ်သူရဲ့ဘိတ်သိမ်းနဲ့ဖြည့်ပေးတယ်သူရဲ့စုဂျေစုနဲ့ဖြည့်ပေးတယ်ပြောပါစုဂျေစုအဲ့ကျမတို့ကဒီမြေကြီးမှာဖခင်ခိုင်းတဲ့အရာတွေအောင်မြောင်လုပ်နိုင်ဖို့အတွက်စုကျေးဇူးလိုတယ်။တင်လူပဲလာတယ်စုကျေးဇူးမပါလာဘူးဆိုတော့တင်ဘာမှသုံးလို့မရအောင်ဖြစ်တယ်။ဖခင်ခင်တို့တချင်းစုံမဲ့သူလိုတယ်ဖခင်ခင်တို့စကားပြောမဲ့သူလိုတယ်ဖခင်ခင်တို့ကင်မရာရိုက်မဲ့သူလိုတယ်ဖခင်ခင်တို့ကမဲ့သူလိုတယ်ဖခင်ခင်တို့အလုပ်လုပ်တဲ့သူလိုတယ်ဘေးကမ်းတဲ့သူလိုတယ်အဲ့ဒီအားလုံးကစုကျေးဇူးတွေဖြစ်တယ်။လူဟာဖခင်ဘုံထင်ရှားဖို့အတွက်စုဂျေဇူးအပြင်တင်ရှာတာဖြစ်တယ်အာမင်အသင်းစုဂျေဇူးဟာဘ
ဘယ်သူစီကနေလာမလဲဆိုဘုရားသခင်စီကနေလာလိမ့်မယ်တေစုဂျေဇူဟာသင်သင်လို့ပဲတတ်တာမဟုတ်ဘူးဘုရားသခင်ပေးတဲ့စုဂျေဇူဖြစ်လိမ့်မယ်မိုးရှေကဘုရားသခင်စီကနေစုဂျေဇူရတယ်ခေါင်းဆောင်မှုစုဂျေဇူရတယ်နမိတ်လက္ခဏာလုပ်တဲ့စုဂျေဇူရတယ်ဘရောဖက်ပြုနိုင်တဲ့စုဂျေဇူရတယ်အမိုးရှေအရာကိုဥပခပြုပြီးတော့အစားသူပါပြောလေဆိုကိုရောကျွန်တော်မလုံနိုင်ပါဘူးကျွန်တော်ကိုတို့မယုံရင်ဘယ်လိုလုပ်လိမ့်မလဲကျွန်တော်ကိုအာဖယားသခင်ကမထင်ရှားဘူးလို့ပြောရင်ဘယ်လိုလုပ်မလဲသူကသူအစားတန်တရားရှေအဲ့မဲ့သူနောက်မှသူဆုံးဖြတ်ချက်ချရတယ်ယာဖယားငါ့ကိုပေးတဲ့စုဂျေဇူငါအသုံးပြုမယ်ဟာလေလုယာသူမပါစုဂျေဇူရှိလေနမိတ်လက္ခဏာလုပ်တဲ့စုဂျေဇူရှိရဖယားဒါကြောင့်မလို့ပြောတယ်မင်းတောင်ဝဲကိုချလိုက်ချပြင်းပြန်ကောက်လိုက်မွေဖြစ်သွားတယ်အဲ့မွေကိုပြန်ချလိုက်တဲ့အခါမှာမျက်မိတောင်ဝေးဖြစ်သွားတယ်။လက်ကိုရင်ခွင်ထဲကိုထည့်လိုက်တယ်။ထည့်လိုက်တဲ့အခါမှာနူသွားတယ်။ပြန်ပြီးတော့နောက်တစ်ခါထည့်တဲ့အခါပြန်ကောင်းသွားတယ်။ဟာလေလုယာ။သူရဲ့စုခြေစုရယ်။ဟင်ဒီမရှင်ညီကမမအယောက်ရှင်းစီတိုင်းမှာဖယားပေးတဲ့စုခြေစုရယ်ရှိရယ်။ဒါမဲ့သင်္ကာရကိုကျွန်တော်ဘာမှမရှိပါဘူးကျွန်တော်ဘာမှမလုပ်တတ်ဘူးကျွန်တော်ဘာမှမပြောနဲ့ prison worship မဦးဆောင်ခိုင်းနဲ့ chairman မလုပ်ခိုင်းနဲ့ evangelist မဟုတ်ခိုင်းနဲ့သင်လို့မျိုးပြောနေမဲ့တစ်ချိန်လုံးသင်တင်ကိုသင်ဖိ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 ပြီးတော့ပြားနေအောင်ဘယ်သူမှသင်ကိုမမြင်အောင်သင်နေမယ်ဆိုရင်သင်နှိမ်ချတာမဟုတ်သင်နှိမ်ချမယ်ဆိုဘုရားရဲ့သင်ဒီတမကပို့တုံးလို့ရတယ်အဲ့အတင်းတော်ကလုံနေရပါလေဆိုတော့နှိမ်ချဖို့လုံတာဘလို့နှိမ်ချမလဲဆိုဘုရားတော်ကိုပေးထားတဲ့စုကျေးစုအစွန်းဆုံးအသုံးပြုခြင်းအပြင်နှိမ်ချဖို့လုံတယ်။တဲရကိုပေးထားတာ waste လုပ်ဖို့မဟုတ်အလားပြပဲပြခန်းထဲမှာထည့်ထားဖို့မဟုတ်ဘုရားသခင်တို့အသုံးပြုဖို့ရန်အတွက်ဖြစ်တယ်။ hallelujah အဲ့တော့နှိမ်ချတယ်ဆိုတာကဘာလဲကိုဘာအားကြီးလဲဆိုတော့ကိုယ့်ကိုသိဖို့လိုတယ်ဖယားကိုကိုဘလို့နေရမှာစွန့်အပ်ပေးထားလေဖယားကိုကိုဘလို့အစွန်းစပေးထားလေတီးဖို့လိုတယ်တီးပြီလားညီကောင်မတို့ဖယားအစွန်းဆောင်တီးပြီးတော့အသုံးပြုဖို့လိုတယ်ဟာလေလုယာကျမကျမရဲ့အစွန်းစကဥဆောင်တာဖြစ်တယ်ကျမငငယ်လေးကလေးကဥဆောင်တာကျမအတန်းမှာကျမကိုအတန်းရဲ့အတန်းခေါင်းဆောင်ခန့်စရာမလိုကျမအလိုလိုနေနဲ့ခေါင်းဆောင်ပဲဖြစ်တယ်အတန်းခေါင်းဆောင်ပြန်ပြီးဥဆောင်လာကျမအမြဲတမ်းကျမသူများဘယ်လိုစဉ်းစားလဲဆိုရင်အဲစဉ်းစားတာနဲ့ကျမဟာနဲ့မတွင်ကျမနဲ့တူလာအောင်ကျမအမြဲတမ်းပြောတတ်တယ်လူတွေငငယ်ကလေးကလေးဖြစ်တယ်ဥမာဆိုပါစို့တနေ့ကသွားရအောင်အားလုံးပြောရင်ကျမသွားချင်တဲ့နေရာအားလုံးပါလာတာဘယ်သူပဲဘယ်လိုဆုံးဖြတ်ချက်ချက်ချက်နောက်ဆုံးဆုံးဖြတ်ချက်ကကျမစီမှာပဲဖြစ်တယ်အမေအချို့အရာတွေကတော့မကောင်းတဲ့အရာလေးရှိပါတယ်အချို့အရာတွေကဒါငငယ်တုန်းကအရာတွေပြောပြတယ်အဲကျမရဲ့စုဂျေစုဖြစ်တယ်ဒါမင်းကျမကေတင်ချင်းရလာတဲ့ခါအာကျွန်တော်ကျမဘာမှမဟုတ်ပါဘူးကျမဝိညာဉ်ဘာမှမခေါ်ပါနဲ့အဲ့လိုမျိုးကျမဖြစ်နေမယ်ဆိုရင်ဘုရားရဲ့နိုင်ငံတော်ဒီလိုကျေပြန့်လာမလားဒီလိုမျိုးဘုရားသခင်နိုင်ငံတော်ကြီးမားစွာဖြစ်လာဖို့ရန်အတွက်ဘုရားသခင်နိုင်ငံတော်မှာဖခင်ခရစ်တော်ရဲ့ဘုန်းတော်ထင်ရှားဖို့ရန်အတွက်ကျမတို့ဘုရားပေးထားစုကျေးဇူးတွေသုံးရမယ်အာမင်အသင်ဘေးနေရာမှာအားကြီးလေတင်တည်ဖို့လိုတယ်အချို့လူတွေကစကားပြောနေနေရာမှာစုကျေစုရှိတယ်။အချို့လူတွေကချက်ပြုတ်နေနေရာမှာစုကျေစုရှိတယ်။အချို့လူတွေကမိတ္တဟာယဖွဲ့နေနေရာမှာစုကျေစုရှိတယ်။ဂျေစုပြုတဲ့အချို့လူတွေကိုအာရှမှာမထည့်ပါနဲ့။လုံးဝစုကျေစုမရှိဘူးဖြစ်တယ်။သူ့ရဲ့အပြုံးကတော့ဝက်ပဲပါတယ်။မဲ့ပြုံးလေးဖြစ်နေတယ်။လူကခွန်အားရမှာလို့သူ့ပဲချော့ရမှာလားမသိဘူး။စကြေစုမရှိရင်သင်ဖယားဘုံထင်ရှားအောင်အဲ့ဒီနေရာမှာသင်လုံးလို့မရအောင်။ကျုပ်လူရဲ့တခြင်းမဆိုတာပို့ဘုံထင်ရှားရ။ဟာလေလုယာ။သူအရေးချိုးကနေဆိုလို့ရတယ်အိတ်ခန်းနဲ့ဆိုလို့ရတယ်စင်မော်တော့မရအောင်။ No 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 ။ဖယားဘုံတော့ထင်ရှားဖို့တင်းကိုဖယားပေးထားတဲ့စကြေစုကိုသုံးရမယ်။လူတိုင်းမှာစကြေစုရှိရဲ့။ဒါမဲ့အခုရှာအောင်ရှာတွေးဖို့ရန်အတွက်ကသင်ရတာဝင်ဖြစ်တယ်ဘုရားခိုင်းတော့ကိုသင်လုံနေရင်းနဲ့သင်စုဂျေဇူးရှာဖွေတွေးရှိလာမယ်
အနှိမ့်ချတဲ့လူတွေကသူတို့ရဲ့အာတာချက်ကိုသူတို့သိအောင်လုပ်တယ်သိအောင်လုပ်ပြီးသွားရင်အဲ့ဒါကိုအသုံးပြုတယ်အမေရာကိုလို့ဖို့တော့ဝိညာဉ်တော်နဲ့တွာလာဖို့တော့လိုတယ်အရှင်တော်ဝိညာဉ်တော်ကသင်ကိုလွှမ်းမိုးဖို့လိုတယ်ဝိညာဉ်စုဂျေဇူးလို့ပြောကြတဲ့ကွာဝိညာဉ်တော်နဲ့တွာလာမှရမဟုတ်ရင်မာယွင်းတဲ့ဘက်ကနေတဲ့အသုံးပြုလို့ရတယ်အချို့လူတွေခေါင်းဆောင်စုဂျေဇူးအရင်ပြင်းထန်သွားတဲ့အခါဟစ်တလာလို့ဖြစ်သွားတာကောင်းဆောင်မှုရဲ့ချင်းရှိရဲ့ဟစ်တလာဒါပေမဲ့မဟုတ်တဲ့ဘက်မှာအဲ့တော့ကျမတို့တန်ရှင်တော်ဝိညာဉ်တော်နဲ့တွာလာခြင်းကတင်းကိုဖျားသုံးစေခြင်းနဲ့ပုံစံနဲ့ဘုန်းတော်ကြီးမားစွာထင်ရှားစေဖို့ဖြစ်လာဟာလေလုယာအေးချို့လူတွေဒီထဲမှာဖျားပေးတဲ့ဆုကျေးဇူးတွေနဲ့ဖျားနိုင်ငံတော်ကြီးမားစွာထင်ရှားစေမဲ့သူတွေရှိရဲ့ဖျားနိုင်ငံတော်ခြေပြန့်စေမဲ့သူတွေရှိရဲ့အဲ့တော့တင်းရဲ့ဆုကျေးဇူးနဲ့တဲ့ဖယားတခင်အမှုတော်ဆောင်မို့လို့တယ်တေအဲ့နေရာမှာတော်တယ်လို့လူတွေပြောလို့ရှင်ဖယားဘုံကြီးပါစေအာမင်ကျွန်တော်ဘာမှမဟုတ်ပါဘူးလို့လို့ဖို့မဟုတ်ဖယားတခင်ဘုံကြီးပါစေပြောကြည့်ပါဦးဖယားတခင်ဘုံကြီးပါစေအာမင်ကျွန်မအခုလို့ဖယားတခင်ကျွန်မကိုအသုံးပြုတဲ့အခါမှာကျွန်မဖယားယေရှုတင်တယ်ကျမရဲ့အစွမ်းစားနေပဲမဟုတ်ဒီအကြီးချင်းတွေကတော့သူပါလာတာမဟုတ်ဘုရားသခင်ပေးတာဒီအစွမ်းစားတွေကစ조사ပြီးတော့တက်တဲ့အရာပဲမဟုတ်ဘုရားသခင်ပေးတာအဲ့တော့ကျမမာနာကြီးစရာဘာမှမရှိအရာအားလုံးရဲ့အရင်မြစ်ကဘုရားသခင်ဖြစ်တယ်ဘုရားသခင်ကအခွင့်အရေးပေးလို့အသုံးပြုနိုင်တာဖြစ်တယ်ဒါနှိမ်ချဖို့လိုတယ်နောက်တစ်ခုနှိမ်ချတဲ့သူတွေကဝန်ခံတဲ့သူရှိရယ်တစ်ပေခန်းကြီးငါအငယ်ငါမှာပြောတယ်ဖတ်ရအောင်တစ်ပေခန်းကြီးငါငယ်ငါရှင်ပေတရုဝါစာပထမဆုံးခန်းကြီးငါထိုနေ့တို့အသက်ပြိုသောသူတို့အသက်ကြီးသောသူတို့၏စကားကိုအာမင်ချစ်အသက်ကြီးသောသူတို့၏စကားကိုနားထောင်ပါဒါကဘာလဲလဲနှိမ်ချခြင်းဖြစ်တယ်ဒါဆိုရင်နှိမ်ချတဲ့လူဟာအဝိစာဆုပ်ဆုပ်ပြပြဝတ်တာပဲမဟုတ်ဘူးအိမ်ကောင်းကောင်းမှမနေတာပဲမဟုတ်ဘူးနှိမ်ချခြင်းဆိုတာကဝန်ခံတဲ့သူရှိခြင်းဖြစ်တယ်သင်နှိမ်ချလားမနှိမ်ချလားဆိုတာတင့်မှာဥဆောင်တဲ့သူရှိလားမရှိလားကိုကျင်သိနိုင်တယ်ကျိုးတော်သူတွေကမရှိဘူးခေါင်းဆောင်မရှိအဲ့တော့သူတို့မှာနှိမ်ချခြင်းမရှိဘူးဆိုတဲ့တည်ဖြစ်တယ်ဟေးခေါင်းဆောင်ရှိရလွယ်တာမဟုတ်ဘူးသွားခြင်းနဲ့နေရာတင်သွားလို့မရတော့သူဥဆောင်နဲ့နောက်လိုက်ရတာဖြစ်တယ်ဝင်ခံနေစွာလွယ်တာမဟုတ်ဝင်ခံနေစွာတင်လှုပ်ချင်တာမလှုပ်ရတော့တကယ်အရန်ကောင်းပြီတင်တာဒါပေမဲ့ဟိုကလာပြောတယ်မားတယ်ဟာရှင်းနာတယ်ဘာဖြစ်လဲတင်လုံးတဲ့အရာတိုင်းကိုတင်ကို agree ဖြစ်နေမှာမဟုတ်ဒါပေမဲ့တင်ပိုကောင်းလာဖို့ရန်တော့တင်နှိမ်ချဖို့လိုတယ်ဒါပေမဲ့လူတိုင်းကသူတို့ကိုထောက်ပြတဲ့လူရှိတာမကြိုက်ဘူးတော်မြန်တော်တယ်။ဒါကလေးစပြန်စဉ်းစားဖို့လို့တင်းတော်တယ်လို့ပြောတဲ့သူကဘသူတွေလဲ။တင်းအမေလား။တင်းဖေလား။တင်းမင်းနဲ့ဖေကတော့အမြင်တင်းတော်တယ်ပဲပြောမှာ။ကျမအဖွားဆိုရင်ကျမဘလို့တရေလို့ပဲမိတ်ကပ်ပြင်ထားပြင်ထား။ကျမအမြင်လှတယ်ပဲသူကအမြင်တမ်းပြောတာ။ဘာလို့ဆိုအဖွားဖြစ်နေလို့။အဖွားဆိုတော့ကျမမိတ်ကပ်စပြင်ကစားတကယ်တရေလို့ပဲဖြစ်တယ်နော်။ဟောလိုဝင်မိတ်ကပ်လို့ပဲ။ဒါပေမဲ့သူကအမြင်လှတယ်ငါမီးလေးကချောလိုက်တာအမြဲပြောတယ်ဘယ်တော့မှ negative မရှိချို့လူတွေလည်းအဲ့လိုပဲဖြစ်တာတင်အမြဲကောင်းတယ်ကောင်းတယ်ပြောတဲ့သူတွေကဘယ်သူတွေလဲဆိုတော့ဒီခါလေးပြန်လှည့်ကြည့်ဖို့လိုတယ်တင်အမြဲနဲ့မုတ်ကြွေးထားတဲ့လူတွေကတင်အမြဲနဲ့ကောင်းတယ်ပဲပြောမှာပဲတင်အမျိုးတွေကတင်အမြဲကောင်းတယ်ပဲပြောမှာ
တခါလေးသိရဲ့တရားဟောချက်တွေအောက်မှာ like လုပ်တဲ့လူတွေလည်းပြန်ကြည့်ဖို့လိုတယ်ဘယ်သူတွေလဲဆိုတာတင်းတငယ်ချင်းတွေပဲဖြစ်နေလားတင်းရန်သူတွေကိုယ်တိုင်ကသိအောင်ကောင်းတယ်လို့ပြန်သိကြတယ်တင်းတငယ်ကောင်းတာအဲ့ပြန်သိရဲ့ခေါင်းဆောင်ကကောင်းတယ်လို့ပြောရဆိုတကယ်ကောင်းတာအာမင်အာနာပနာကောင်းတယ်ပြောပြီးအရန်သဘောခွေမနေဘူးလို့လေဒါသဘောရကြာဟာဝန်ခံနေသူရှိမှတင်းဘဝတကယ်တိုးတက်နိုင်တာနှိမ်ချခြင်းဆိုတာကတင်းကောင်းဖို့ရန်တော့လူတယောက်ကဒါမလုံးနဲ့ဒီလိုလုပ်ပါလားပြောရင်နားထောင်နိုင်တာအဲ့နှိမ်ချတာဖြစ်တာလူတွေကဝိညာဉ်ကောင်းဆောင်ဝိညာဉ်ဖခင်မိခင်တော့အရန်ရှာတယ်အရန်ခေါ်တယ်အမပြောရင်ကြမကြိုက်ပြန်တဲ့အပြစ်ပေါ်ပြပြီးဆုံးမတဲ့အခါကြိုက်ဖို့လိုတယ်အမြဲတမ်းတင့်ကိုတော်ရင်တော့ကောင်းတယ်အရင်မိုက်တယ်ပဲပြောတဲ့လူပဲတင့်ဘဝမှာရှိပြီးတော့ဆင်းကိုဆုံးမတဲ့သူမရှိဘူးဆိုရယ်တင့်ပျက်စီးခြင်းလမ်းကြောင်းမှာရှိနေပြီ sorry ပါကျွန်မအဲ့လိုပြောရတာစိတ်မကောင်းအချို့လူတွေဒဲပြောတယ်လို့ခံစားကောင်းခံစားမှာဒါမှကျွန်မတကယ်ပြောတာတင်ပေါ်မှာတင်အမားကိုထောက်ပြနိုင်တဲ့လူမရှိဘူးဆိုရင်တင်မာနတာကြီးနေပြီဖြစ်တယ်။တင်ဝင်ခွင့်ကိုမပေးထားတာ။စဉ်းစားကြည့်ပါတင်ဘယ်သူအပြစ်ပြောရဲလဲ။ဘယ်သူမှမပြောရဲ။အားလုံးကတင်ကြွေးထားတဲ့လူတွေကြီးပဲ။တင်ဘယ်သူမှတင်အပြစ်ပြောမဲ့လူမရှိတင်မားရင်တော့မှမားတယ်နော်လို့ပြောမဲ့သူမရှိဘူးဆိုတော့တင်အရန်အန္တရာယ်များတယ်။စင်နာကြီးကြောက်တခုတင်သွားရဲ့ကြောက်သေးကြတော့မယ်အနောက်ကတင်ကိုတော်တယ်ဟေးလို့ပြောတာတင်ကြားချင်လားဒါမှမဟုတ်နေသေးမယ်ဆက်မတွန်းနဲ့တော့လို့ပြောတာကြားချင်တင်တော့ခရောင်းမယ်အရာကိုတင်ကိုအမားကိုအမားဖြစ်တယ်ဆိုတာထောက်ပြမယ်လူလိုတယ်အာမင်အဲ့ဒါပါလေ humility ဖြစ်တယ်နှိမ်ချခြင်းဒါပေမဲ့လူချိုးတွေကမနှိမ်ချတဲ့အတွက်ပြောပြလို့မရဘူးကျို့လူတွေကျမတို့ဝိညာဉ်မိခင်တွေတာခေါ်တာဒါပေမဲ့ပြောလို့မရပြောရင်ချိန်လုံးစိတ်ကောက်ဖះเจ้าမပေါ်လာတော့ဇနမျိုးနီးလမျိုးစုံနဲ့ဆန္ဒပြတဲ့လူတွေရှိရယ်ကျမတို့လည်းမပြောတော့ဘူးသူမပြောတဲ့ခါကျတော့ဆုံးရှုံးမှုဖြစ်လာအဲ့ဒါဆုံးဖြတ်ပါအဝင်ခံမယ်အာမင်အဝင်ခံတဲ့ခါတည်းအားလုံးတော့နားလည်မှာမဟုတ်เสียวินเดียวก็เต็มซีไปได้ค่ะเต็มก็ลงโลยาระตะคูว่าน้าถองพี่တော့ตောက်ဖို့ပဲเสียวินကိုတင်ပြန်ပြီးတော့သွားမမင်းနဲ့ဘာဖြစ်လို့ဒီซีကိုပေးတာလဲတင်သွားမင်းသူတင်ရှင်းပြလိုက်ရှင်းပြရင်လည်းတလုံးမှတင်နားလိုက်မှာမဟုတ် medical terms ရဲ့အမလာတော့မှာဖြစ်တယ်ဘာ says ဘာ stasis တို့ဘာညာတွေတင်ပြောရင်တင်နားလဲလားမနားမလဲသူများမ6နှစ်လောက်တင်ခဲ့တဲ့စာကိုတင်ကတုံးစကန်အတွင်းနားလေခြင်းတင်ခေါင်းဆောင်နေရတဲ့အတွေ့အကြုံတွေတို့အများကြီးရှိပြီလို့ပြောတဲ့အရာကိုဇင်းက3မိနစ်အတွင်းနားလေခြင်းတယ်မရအောင်အဲ့တော့ခေါင်းဆောင်လို့ကပါလေသူတောက်ခိုင်းနေစေကိုတောက်တာခေါင်းဆောင်ပဲစကားမများနဲ့သူပေးတဲ့စေကိုတောက်ပြောက်မယ်ဒါပဲသူပြောတဲ့အတိုင်းလုံးအောင်မြင်မယ်ဒါပဲအရင်ပြန်မရှင်းပြခိုင်းရှင်းပြရင်လည်းနားလေမှာမဟုတ်ပို့ရှုပ်တော့လို့တော်ပြီတော်ပြီဆရာယေရှုပဲပြောတဲ့ဟာတိုင်းလုံးမယ်တောက်မယ်ဒါပဲတခါလေးစီယံဝင်တဲ့လောက်ခိုင်းတာအရင်ယိုးတယ်ကျမတခါတော့ကျမတို့ចောင်းသားတယောက်ချောင်းဆိုးလို့သွားပြရတာဗာပြောလေးဆိုရေတောက်တယ်ဟာရေတောက်တာတော့ तू ပြောမှလားသိတာဗောလူဝဲရေအများနဲ့တောက်တာပဲဒါပေမဲ့ तू ပြောတယ်ရေကိုအများကြီးတောက်တကယ်လို့ဟုတ်တယ်ရေအများကြီးတောက်တဲ့ခါကျမ်းမာသွားတခါလေးမှာတင်ခေါင်းဆောင်တင်ပြောတဲ့အရာဒါလို့ဆိုတင်ထင်ဟာအရင်လွယ်လွန်းနေအမေတင်ပြဿနာအဲ့ဒါဖြစ်တယ်အရင်လွယ်တာကိုဒီဇိုင်းမမတ်လုပ်ဖို့လိုနေတာအဲ့ဒါပါလေနှိမ်ချခြင်းနှိမ်ချရဲဆိုတာကတကယ်ဝန်ခံရမယ့်သူရှိတယ်ပြောလာရင်လေပြောတဲ့အတိုင်းလိုက်နာပြီးတော့လုပ်တယ်အချို့လူတွေကဆရာဝန်ကိုဆရာပြန်လုပ်ချင်တာအချို့လူတွေကအဖေထက်သားတလားကြီးချင်တာ
်နှိမ်ချတာမဟုတ်အဲ့ဒီ attitude တွေဖယ်ရအာမင်အဲ့တော့ကျမ်းစာထဲမှာဝန်ခံမဲ့သူအချို့တွေပြောပြထားတာရှိရယ်ရှင်ဘုရင်ရဲ့စကားကိုဝန်ခံရမယ်အစိုးရတွေရဲ့စကားကိုဝန်ခံရမယ်နိုင်ငံတကာနိုင်ငံမှာတည်နေပြီဆိုရင်အစိုးရစကားကိုနားမထောင်ဘူးဆိုရင်အဖမ်းခံရလိမ့်မယ်ဟုတ်လားမဟုတ်ဘူးလားဘယ်နှနိုင်မထွက်ရဘူးပြောထားဆိုမထွက်နဲ့မလေးရှားမှာတော့အဲ့လိုစီကန်းချက်မရှိဘူးထွက်ပါပါမဖြစ်ဘူးဒါကြောင့်အေဝင်ဂေလိသွားဖို့လို Home Stay သွားဖို့လို့အာမင်မြန်မာပြည်မှာတော့12နှစ်ကျော်မှမသွားနဲ့သူရဲ့ consequences ရှိရယ်ပြန်ပြီးတော့ပေးဆက်တဲ့အဖို့ခရှိရယ်နားမထောင်ရင်ပေးဆက်တဲ့အဖို့ခရှိရယ်မနှိမ်ချရင်ပေးဆက်ရတဲ့အဖို့ခလာမယ်အိုးအဲ့ဒါဘာမှမရှိဘူးလို့မထင်နဲ့လာလိမ့်မယ်နောက်တစ်ခုအလုရှင်ကိုဝန်ခံရမယ်တစ်ဘေခန်းကြီးနှစ်ငွေ18-19မှာငယ်သားတို့အလွန်ကြောက်ရွံ့ခြင်းနဲ့တကွာကိုယ်သခင်တို့၏အုပ်ဆိုးခြင်းကိုဝန်ခံကြတော့ဖြင်းညင်းသောသဘောရှိသည်ဖြစ်စေကြမ်းတမ်းသောသဘောဖြစ်ရှိသည်ဖြစ်စေဝန်ခံကြလော့အာမင်အချို့လူတွေကျွန်တော်အလုရှင်သဘောမကောင်းဘူးဝင်ခံမှာအလုပ်ထဲမှာ तू ပြောတဲ့အတိုင်းလို့ तू မနက်9နာရီရောက်ရမယ်လို့ပြောရင်10နာရီမှမလာနဲ့ तू ဝိညာဉ်တော်နဲ့မပြေဝတဲ့လူပဲဖြစ်ဖြစ်နတ်ဆိုးပဲဆွဲနေဆွဲနေ तू က9နာရီလာပါလို့ပြော9နာရီရောက်အောင်လာဘာဖြစ်လို့လဲ तू တဲ့အလုပ်ရှင်ဖြစ်နေလို့ကျန်စာပြောတယ်အလုပ်ရှင်နေဝင်ခံမယ်ဒါမဲ့တခုတော့နားလေစေခြင်းနဲ့အလုတ်ထဲမှာပဲဝင်ခန်းတာအလုတ်ရဲ့ပြင်ပမှာတော့အလုတ်ရှင်ကပြောတယ်ဖျားเจ้าမတော်နဲ့ဟုတ်ကဲ့ပြောလို့စရာမလိုအလုတ်ရှင်ကပြောတယ်အရက်တော့ပါဟုတ်ကဲ့ပြောစရာမလိုနားလေမလားဒန်ယေလကအဲဒီဘာဘလုံးနိုင်ငံရောက်သွားတဲ့အခါအလုံးနားထောင်တယ်ဒါပေမဲ့အလုတ်ချင်းပြင်ပအလုတ်ချင်းအတွင်းမဲ့ဖြစ်ဖြစ်ပြင်ပဖြစ်ဝိညာဉ်ရေးရနေဆိုင်တာတော့အလုတ်ရှင်စကားနားမထောင်စုမတောင်းနဲ့လို့ပြောတာတောင်းတယ်ဟာလေလုယာအရက်တောက်လို့ပြောတာမတောက်ဘူးမတန်ရှင်းတဲ့အစားအစာတွေစားလို့ပြောတာမစားဘူးတပတ်ပြည့်စားတော့ကဝိညာဉ်ရေးရဖြစ်တယ်အစားတော့ကဝိညာဉ်ရေးရအလုတ်မဟုတ်အလုတ်မှာတော့ချန်ပီယံပြအောင်လို့အလုတ်ရှင်စကားကိုနားထောင်ဒါပေမဲ့ဝိညာဉ်ရေးရာကိုတော့အလုရှင်စကားသွားနားမထောင်နဲ့ဝိညာဉ်ရေးရာတော့ဝိညာဉ်ခေါင်းဆောင်စကားနားထောင်ပါမယ်တေဟာအိမ်အောင်ကြားတဲ့သူဖြစ်တယ်ဆိုရင်သင်ခင်ပွန်းတဲ့ရဲ့စကားကိုနားထောင်ပါမယ်အမျိုးသမီးများတပေခန်းကြီးသုံးအငယ်၁နဲ့မိမတို့ကိုခင်ပွန်းအုပ်ဆိုးခြင်းကိုဝန်ခံကြလို့ဘာဖြစ်လဲနှိမ်ချခြင်းဖြစ်တယ်ကျမရဲ့ယောက်ျားမယုံကြည်သူဖြစ်နေအိမ်တော်ရင်းနဲ့ဆိုင်တဲ့အရာတွေမှာတော့သူ့ဝင်ခံဒါပေမဲ့ဝိညာဉ်ရေးရာတော့မယုံကြည်သူယောက်ျားစကားတော့နားထောင်မှုပြောတာမဟုတ်နားလည်းမလားမသိဘူးကျမအမျိုးသားဖခင်เจ้าမလာခိုင်းလို့ကျမဖခင်เจ้าမသွားဝိညာဉ်ရေးရာတော့ဝန်ခံမှုပြောတာမဟုတ်ဒါပေမဲ့အိမ်တော်ကြီးနဲ့ဆိုင်တဲ့အရာအားလုံးဝန်ခံနင်မယုံကြည်သူမလို့နင်နဲ့ငါနဲ့တခန်းစီနေမယ်မရငါနင်းစကားအိမ်ငါသားသမီးတွေကိုလုံးမရငါနင်းစကားနားမထောင်နိုင်ဘူးမရဘာကြောင့်မို့လဲသင်ရဲ့အိမ်တော်မဖြစ်နေတဲ့အတွက်ကြောင့်ဝန်ခံရတယ်ဒီလိုကျန်းစာအကြံဉာဏ်ပေးတယ်အကယ်လို့များသင်ရဲ့ခင်ပွန်းတဲ့ကမယုံကြည်သူဖြစ်တယ်ဆိုရင်ပြန်နိုင်တော့ဘုရားမယုံကြည်သူမယူစေခြင်းဘူးအာမင်တဘိုးညီတဲ့ရောက်ပဲထမ်းစေခြင်းတာမညီတဲ့ရောက်ထမ်းမိရင်နှုတ်ကပတရားတော်ကိုနားမထောင်တော့ယောက်ျားအချို့ရှိလဲထိုသူတို့ဒီတရားမနာတော့လေသင်တို့ဤကြောက်ရွံ့ခြင်းနဲ့စင်ကြယ်သောအကျင့်ကိုထောက်ရှု၍မိမိမယားဤအကျင့်အားဖြင့်သွေးဆောင်လျက်အတူပါမည်အကြောင်းရှိသင်မယုံကြည်သူကိုယူမည်ဆိုရင်ဖယားကအကြံဉာဏ်ပေးတယ်။အဲ့ဒီသူကိုပြောင်းလဲဖို့အတွက်သင်ကကောင်းတဲ့အသက်တာနဲ့အသက်ရှင်ပြပါ။အဲ့ဒီအရာဖြစ်သူပြောင်းလဲလာလိမ့်မယ်။
အဲ့တော့အမျိုးသမီးတွေကဝန်ခံဖို့ရန်အတွက်ကျမ်းစာပြောတယ်။အာမင်။နောက်တစ်ခုတော့ကျမ်းစာဒီလိုပြောတယ်။ဝိညာဉ်ကောင်းဆောင်တွေဝန်ခံမယ်။ဟေဘရဲခန်းကြီး7ငယ်19မှာသင်တို့ကိုအုပ်တော်သူတွေစကားကိုနားထောင်၍နှိမ်ချလျက်နေကြလော့။ဝိညာဉ်ရေးရာမှာသင်တို့ဦးဆောင်တဲ့သူတွေရဲ့စကားကိုနားထောင်ရမယ်။သင်အုပ်ဆရာရဲ့စကားကိုနားထောင်ရမယ်။အကျွတ်တဲ့အုပ်စရာကိုပြန်ပြီးတော့နားထောင်စီချင်တာအကျွတ်တို့မနားထောင်နဲ့ဝိညာဉ်ရေးရခေါင်းဆောင်ရှိရမယ်အဲ့ဒါကနှိမ်ချနေရအတေကနှိမ်ချတဲ့သူဖြစ်ပြီလားနှိမ်ချတဲ့သူတိုင်းမှာဝန်ခံရမယ့်သူရှိနှိမ်ချတဲ့သူဆိုတာကအားငယ်နေတဲ့သူပြောတာမဟုတ်ဘူးနှိမ်ချတဲ့သူဆိုတာကဝန်ခံရမယ့်သူရှိနောက်တစ်ခုနှိမ်ချတဲ့သူတွေမှာသူတို့ဟာသူတို့ရဲ့အာသာချက်ကိုသူတို့သိတယ်ဒီလိုပဲသူတို့ရဲ့အာနိချက်ကိုလည်းသူတို့သိပြီးတော့ဝန်ခံတယ်အချို့လူတွေကသူတို့ရဲ့အာနိချက်ကိုအကူအညီလိုတယ်ဆိုတာဝန်မခံနိုင်ဘူးဖြစ်တယ်အချို့ကအမနှိမ်ချခြင်းဖြစ်တယ်ဒီမလုံးတက်တာမလုံးတက်တာပဲဖြစ်တယ်ကျမကာမမောင်းတတ်ဘူးကျမလေရင်မမောင်းတတ်ဘူးကျမဝိညာဉ်တော်နဲ့ဘယ်လောက်ပြပြကျမလေရင်သမောင်းလို့မရကျမပေးတော်တတ်မှာမဟုတ်အဲ့ဒီအခန်းထဲဝင်ခွင့်အောင်ပေးမှာမဟုတ်တင်မလို့တတ်တာမလို့တတ်တာပဲဖြစ်တယ်တင်လဲလိုက်စီးမှာမဟုတ်အဲ့ဒီလေရင်ဟာလေလုယာအောက်ကနေဆူတောင်းပေးနေမယ်နော်ပဲပြောမှာဆရာမသွားပါဆူတောင်းပေးနေမယ်အောက်ကနေကိုပစားပြုတ်ပြီးရ40စာချောင်ပေးနေမယ်ကျွန်တော်တို့လိုက်မစည်းဘယ်တော့ပဲကျွန်မကိုချစ်ချင်အဲ့လိုလိုက်စည်းမဲ့လူတယောက်မှရှိမှာမို့တင်မလို့တဲ့အရာကိုတင်သိဖို့လိုတယ်အချို့ကဒေါက်တာရန်ကိုအရင်လှုပ်တယ်အဲ့တော့ကျွန်တော်တို့နော်ဆရာဝန်နေဆိုရင် General Doctor ဆိုရှိရဲ့GP no GD ဆိုတာဒီသူတို့က GP လို့ခေါ်တယ် General Practitioner အဲ့တော့သူတို့ကအထွေထွေယောဂကုရသူဘာယောဂဖြစ်ဖြစ်သူတို့စီအရင်သွားရတယ်ပြီးမှပဲသူတို့ကဘယ်ကိုလွတ်လဲဆိုရင် Specialist စီကိုပြန်လွတ်တာဖြစ်တယ်အဲ့တော့ Specialist စီကကြတော့ Specialist တန်းဖြစ်လို့မရအောင်သူကဘာယင်သွားရလဲဆိုတော့ဒီ GP ကိုအရင်သွားရတယ်အရင်ဆုံးသူတို့ရဲ့သင်ကန်းစာမှာအထွေထွေကိုအရင်သင်ရပြီးတော့မှအယိုးဆိုရင်အယိုးအုံနောက်ဆိုရင်အုံနောက်နော် neuron surgeon ဆိုရင်အုံနောက်နဲ့ပတ်သက်ခွဲစိတ်တဲ့သူဟလာအချို့ကကြောက်ကအထူးကုရှိတယ်နော်အစသဖြင့်ပြန်ခွဲသွားတာသူကဘယ်ကနေအရင်စလဲ general ကနေအရင်စတယ်အထွေထွေကနေအရင်စအချို့ကအရင် specialist ဖြစ်ချင်တယ်ဒါပေမဲ့အထွေထွေတော့မရအချို့က prophet တွေ apostle တွေဖြစ်ချင်တယ်အမေလောလောဆယ်သိုးတော်မထိန်နိုင်ကျွန်တော်ပြောမယ်သိုးထိန်ခြင်းမှလုံးဝ business ဖြစ်တယ်တဲ့အရင်ဆုံးအထွေထွေအရင်လုပ်ဖို့လိုတယ်အာမင်အရင်ဆုံးသိုးထိန်ကြည့်အရင်ဆုံးဆဲလီတာလုပ်ကြည့်အရင်ဆုံးအသင်းတော်မှာအမှုတော်ဆောင်ကြည့်ပြီးမှပဲ specialist ကိုတွားလို့ရမှာအမေလူချိုကဖောင်ဒေးရှင်းမရှိလူချိုကြတော့ specialist မဟုတ်သေးဘဲနဲ့ဖောင်ဒေးရှင်းမရှိသေးတယ်သူတို့ကသူတို့ specialist လို့ပဲအဲ့အထွေထွေယောဂကုတဲ့တမားတော်တွေကသူတို့ကပြောတယ်ဒီဟာဆိုရင်တော့ဒီဆရာဝန်စီသွားပါချစ်မဆက်ဘူးနော်သူတို့မကျွမ်းကျင်တဲ့နယ်ပယ်ကိုသူတို့ရမ်းမကူသူတို့မကျွမ်းကျင်တဲ့နေပဲကိုရမ်းမလို့ဒါပေမဲ့အချို့လူတွေကိုမကျွမ်းကျင်ပေမဲ့ရမ်းမိလို့တာအကုန်ကိုပရိုဖက်မဟုတ်သေးမနဲ့ကိုပရိုဖက်လို့ခေါ်ပါကိုအပေါ်စတယ်မဟုတ်သေးဘူးကိုအပေါ်စတယ်နာမည်တခါတည်းတက်လိုက်အဲ့တော့ specialist people ဆိုတာကသူများနဲ့မတူတဲ့စာမေးပွဲတွေဖြေရတာဖြစ်တယ်အများကြီးဖြေရတယ်သူတို့ကသူတို့သူတို့ရဲ့အထက်က professor တွေပါမောက်ခတွေအများကြီးစစ်ပြီးမှ specialist ဖြစ်လာ။တရားရေးဆောင်မွေးပွဲတွေမဖြေဘဲနဲ့
specialist လို့ကိုယ့်ကိုယ်ကိုပြောမယ်ဆိုရင်အဲ့ဒီနေပေမှာငါ specialist ဖြစ်တယ်လို့ပြောတယ်ဆိုရင်တင်းတင်းဒုက္ခတင်ရှာနေရပဲတင်းဆာမီဘွဲတွေအများကြီးတင်းစီလာတော့မှာဖြစ်တယ်ဆာမီဘွဲလည်းလာရောအောက်တက်ကမကြေဘူးစာကမနိုင်ဘူးအဲ့တော့ဘာဖြစ်လဲဒုက္ခရောက်ရောဘုရားကစစ်စေးခြင်းတွေကလာလဲလာရောမခံနိုင်ဘူးဖြစ်နေဘာဖြစ်လို့လဲတခါတည်းတန်းပြီးတော့ specialist ဖြစ်ခြင်းအဲ့တော့ကျွလူရင်ကျွန်မသိစေခြင်းနဲ့တင့်ကိုဘုရားသခင်တင့်ကိုအစဉ်တိုင်းဆွဲခေါ်နေနိုင်ကြပါဘုရားသခင်တင့်ကိုခေါ်နေတဲ့အရာကိုဘုရားသခင်တင့်ကိုခွန်အားပေးတဲ့အတိုင်းဘုရားသခင်တင့်ကိုအားကြီးစေတဲ့အတိုင်းအဲ့ဒီနေရာမှာတဲ့အားကြီးပါဆယ်ပြီးတော့လည်းနောက်တစ်ဆင့်ကိုလမ်းမို့ရန်တော့လိုပါတယ်မလမ်းရဘူးလို့ကျမမဆိုလို့ဒါပေမဲ့ကျမတို့မဟုတ်တာကိုတော့အဟုတ်လို့တော့မပြောနဲ့ The specialist မဟုတ်ဘဲနဲ့ specialist လို့တော့မပြောနဲ့ပြောရဲဆိုရင်သင်ကူးတဲ့လူလည်းဒုက္ခရောက်မယ်သင်လည်းဒုက္ခရောက်မှာနားလည်မလားမသိအဲ့တော့သင်ကိုဖျားထားတဲ့နေရာမှာအဲ့ဒီအချိန်မှာကောင်းဆုံးအသက်ရှင်တဲ့ဖို့လို့အာမင်ဆရာကြီးပီတာဝက်ဂနာကသူအပေါစတယ်တယောက်ဖြစ်တယ်ဆရာကြီးဒေးဗစ်ယုန်ကီချိုးရုံးနဲ့တခစ်တယ်နော်အမှုတော်ဆောင်ခဲ့တယ်အခုတော့မရှိတော့ဘူးဒါပေမဲ့အတူတူအမှုတော်ဆောင်တဲ့အခါမှာသူကအပေါစတယ်ဖူလာသီယိုလော်ဂျီကယ်ဆီမနရီရဲ့ကျောင်းအုပ်ဆရာကြီးတယောက်ဖြစ်တယ် Church Growth Movement you know the movement ကိုကဘာလုံးဆိုင်ရာအတွက်လှုပ်ဆောင်တဲ့ပုံကိုကြီးဖြစ်တယ် Apostle တယောက်ဒါပေမဲ့သူက Prophet မဟုတ်ဒါပေမဲ့သူ Prophet တငယ်ချင်းတွေကတရက်ကြတော့မြောက်ပေးတယ် Prophet ပြုပါမင်းက Apostle ဆိုတော့ Prophet ပြုနိုင်တယ်ဒါပေမဲ့အဲ့နေ့မှာဘုရားတခင်သူ့ကိုပေးတဲ့ Prophecy ကမစင်တဲ့ဒါပေမဲ့ तू လဲလူပြတဲ့အတွက်ကြောင့်မို့လို့အချက်မကွဲအောင်လို့ तू တဲ့ထဲမှာဇာတိနဲ့ခံစားရတာအလုံးပြောလိုက်တာဒါပေမဲ့ तू စင်းလာတဲ့အခါမှာပြောတာနောက်တစ်ခါငေါ့ဘရောမအလုံးမခွန်နဲ့စင်ပေါ်ဝိညာဉ်တော်မစင်းတဲ့ဘယ်ငါစကားမပြောချင်ဒါပေမဲ့ तू ဖျားခဲ့အသုံးပြတဲ့အရာတွေအများကြီးရယ် तू ဟာအတင်းတော်တွေများစွာစခဲ့တယ်ကျန်းစာကြောင်းတွေများစွာအစာပြုခဲ့တယ်စာအုပ်ပေါင်း85အုပ်ရေးခဲ့တယ်ဒါမဲ့သူ specialist နေပေမဟုတ်ရာတခါတည်းမှာဝိညာဉ်တော်စဉ်းစားလို့ prophet ပြုတာရှိတယ်။ဒါမဲ့အတင်းတစ်ချိန်လုံးကြီးအဲ့လိုမျိုးလောက်ခိုင်းလို့မရဘူးသူ။သူပြောတဲ့အရာလေးကိုသဘောကျတခါတည်းမှာတဲ့လူတွေကသူများဖိအားပေးလို့ကိုမကျွမ်းကျင်တဲ့နေပေမှာတွားပြီးဆရာကြီးတွားလို့ဒါမဲ့အဲ့ဒီနေပေမှာတဲ့ဟာအလင်းအများကြီးမထွန်းလင်းနိုင်ဘူးဖြစ်တယ်တကယ်သင်ထွန်းလင်းတဲ့နေရာမှာဖယားတခင်တင့်ကိုအသုံးပြတဲ့နေရာရှိလို့ရှိရယ်။ဟာလေလုယာ။အဲ့ဒီကနေတင်သစင်မီသစင်တက်မှာဖြစ်တယ်။အာမင်။အဲ့တော့အချို့လူတွေကဆူတောင်းနေတယ်။ဒါပေမဲ့သင်ဆူတောင်းနိုင်တဲ့ဟာ intercessor warrior ဖြစ်သွားတာမဟုတ်။တကယ် intercessor warriors ဟာဘလို့လူမျိုးလဲတင်တနေ့မှာနိုင်ဝဲဆူတောင်းတာနဲ့တင့်ကိုတင် intercessor ဖြစ်သွားရည်လို့ထင်တာတကယ် intercessor တွေရဲ့၈နိုင်၉နိုင်ဆူတောင်းတာဖြစ်တယ်တနေ့ကိုတင်သူမျိုးကိုဖျားနာလို့ရှင်ဆေးပေးတိုင်းတင်ဇာဝင်ဖြစ်သွားမှာမဟုတ်ဘူးကျမဆိုရင်ဆေးပေးဘူးတယ်အော်ဒါလေးနဲ့ဒါလေးတောက်လိုက်နေခေါင်းကိုက်တယ်ဆိုရင်ဒါမဲ့လို့ကျမဇာဝင်ဖြစ်သွားလားမဖြစ်သွားဘူးအဲကျမတို့တီးဖို့လိုတယ်နိုင်ချဖို့လိုတယ်ကိုမိုးရေအရာတစ်ခုကိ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 ုဟုတ်တယ်လို့မပြောနိုင်နောက်တစ်ခုကတော့ကိုကိုဖျားခေါ်ထားတဲ့အရာကိုလည်းမဟုတ်ဘူးလို့မပြောနိုင်အာမင်ဟာလေလုယာနိုင်ချပါနိုင်ချခြင်းအတွက်ဘုရားတခင်တကယ်သုံးဖို့ဖြစ်လာလိမ့်မယ်တမောသေးဘူးဆိုတင်တင်တင်ပို့ကြိုးစားခြင်းစိတ်ဖြစ်စေလိမ့်မယ်လူရဲတင်တာကကိုယ့်ကိုလှဲ့စားမှပိုကြိုးစားခြင်းစိတ်ဖြစ်မယ်လို့ထင်တာမဟုတ်ဘူးတင်ကိုပိုကြိုးစားခြင်းစိတ်ဖြစ်စီရယ်တင်မဟုတ်သေးဘူးဆိုတာသိရယ်ဆိုရင်ကျမတစ်ခေါက်တုန်းကလေရင်ခွင်းသွားတော့ကျမလေရင်ခွင်းရောက်တဲ့အခါအကုန် check in တွေလုပ်ပြီးသွား check in ဆိုတာလေရင်စီးဖို့အတွက် boarding pass ထုတ်တာအဲ့ဒီလက်မှတ်ရပြီးပြီဆိုလို့ရှိရင်လေရင်ပေါ်တက်ဖို့ပဲကြံတာ
်အဲ့ကျမကလက်မတော်ရပြီလေငွင်းလေးရောက်ပြီလက်မလေးရပြီဆိုကျမအထဲထဲမှာနော် boarding pass ထုတ်ပြီးတဲ့အခါသွားတယ်ကျမရဲ့ gate ကိုကျမထင်တာကဒီဘက်လို့ထင်တာဒါပေမဲ့ကျမ gate ကဟိုဘက်မှာအမေကျမဒီဘက်လို့ထင်မိတလန်းလုံးသွားတလန်းလုံးငေးသွားလမ်းမှာလဲအလုံးလဲတည့်တဲ့အတိုင်းဆိုင်တွေအများကြီးရှိရလေငွင်းထဲမှာအဲတဆိုင်ဝင်တဆိုင်ထွက်ဟိုပစ္စည်းကင်ကြီးပြန်ချဟိုပစ္စည်းကင်ကြီးပြန်ချလို့ပြီးတလန်းလုံးသွားတာကျမနာမည်တွေပါခေါ်လဲကျမမကြောက်အဲ့နဲ့ကျမရောက်ပြီးလောက်လို့ထင်တဲ့ချိန်မှာကျမလက်မှတ်ကိုကြည့်လိုက်တော့ gate ကတောင်ထဲမြောက်ဖြစ်တာအလုံးလဲတည့်တယ်မလေးရှားလေငွင်းတွေကအရန်ကြီးရလမ်းလျှောက်ရင်လည်းမမီကျမပြေးတာပြေးတာပြေးလည်းမမီတော့ကျမရဲ့ gate ကပိတ်သွားတယ်နောက်ဆုံးလေရင်မြန်ကျမရှေ့ကနေပဲထွက်သွားတယ်ကျမအပြန်နေဘိုင်းဘိုင်လုံးလိုက်ရတယ်အပြန်ပြန်ထွက်ပြီးလက်မှတ်အသက်ပြန်ဝယ်ပြီးတော့နောက်ထပ်လေရင်တစ်စီးနဲ့ပြန်လိုက်ရတယ်အဲ့ကျမကလေရင်ခွင်းကိုမရောက်ဘူးလားဆိုတော့ရောက်တယ်ဒါပေမဲ့လေရင်ထွက်မဲ့ gate ကိုရောက်ပြီလားဆိုတော့မရောက်သေးဘူးလူချို့လေဒီလိုပဲဖယားသူ့မခေါ်ဘူးလားဆိုတော့ခေါ်တယ်ဖယားကသူ့ကိုအတုံးမပြုတ်ဘူးလားအတုံးပြုတ်မယ်အမေအတုံးပြုတ်ပြီလားပြုတ်လို့ပြုတ်ပြီဒါမဲ့နည်းနည်းလုံနေသေးရဲ့နည်းနည်းလုံနေသေးရဲ့ဒါမဲ့ तू आ तू ကို तू ရောက်ပြီလို့ထင်ပြီကျမလိုမျိုးပေါ့ရောက်သွားပြီလို့ထင်ပြီတော့ငါဂိတ်နားမှာငါရှိနေပြီအဲကြောင့်တလန်းလုံးဟိုငေးဒီငေးအချို့အရင် relax ဖြစ်သွားငါတနည်းအောင်ရောက်သွားပြီငါဘုရားတရားသုံးနေပြီငါကဘုရားတရားချီးမြှောက်နေပြီလို့ထင်ပြီအဲ့နောက်မှာအရင် relax ဖြစ်သွားရဲ့တင်တကယ်ဘုရားပေးခြင်းနဲ့အခွင့်ဆုံးရှုံးရလိမ့်မယ်အတင်တကယ်မရောက်သေးဘူးဆိုတော့တင်ပူကြိုးစားစေဂိတ်ကိုမြန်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 သွားစေဟုတ်လားမဟုတ်ဘူးလားဟေးငါအချိန်ရောက်တော့မယ်ငါအဲ့ဒီဂိတ်ကိုရောက်မှဖြစ်မယ်အပေးခြင်းနဲ့ဘုရားတင်သုံးမယ်ပင်လင်းခွေးမှာရှိနေပြီဖခင်သုံးမဲ့လမ်းကြောင်းမှာရှိနေပြီဖွင့်မြချက်တွေရပြီ prophecy တွေရပြီဒါပေမဲ့ manifestation ရောက်တဲ့အထိဒီကေကိုဘဝတတမှာမြင်ရတဲ့အထိဖြစ်လာဖို့ရနေတဲ့သွားဖို့လို့အဲ့ဒီတော့ကတော့သင်နှိမ်ချဖို့လို့တယ်ငါရောက်တဲ့နေ့ငါမရောက်သေးဘူးဆိုဝန်ခံရဲဖို့လို့တယ်မရောက်သေးဘဲနဲ့ကိုယ့်ကိုအရင်ရောက်တယ်လို့မလုပ်ပါနဲ့specialist မဖြစ်သေးဘဲနဲ့ကိုယ့်ကို specialist လို့မျိုးမလုံးနဲ့အဲ့ဒါကတင်းကိုပို့ပြီးဆုံးရှုံးစေလိုက်မယ်တင်းပို့ပြီးအောင်မြင်စေခြင်းလို့ပြောတာဖြစ်တယ်ဒီမှာရှင်ညီကောင်မောင်တို့မတွေကိုအခွင့်အရေးတွေမဆုံးရှုံးစေခြင်းလို့ပြောတာဖြစ်တယ်ဖခင်ကတင်းကိုအသုံးပြုလိုက်မယ် hallelujah amen ဒါဆိုဖိလိပ္ပိခန်းကြီး၃ငယ်၁၂ကနေ၁၄မှာဖိလိပ္ပိခန်းကြီး၃ငယ်၁၂ကနေ၁၄မှာထို့သောဆိုသောအကျိုးကိုခံရပြီစုံလင်ခြင်းတို့ရောက်ရပြီဟုငါမဆိုလိုအကျင့်အကျိုးကိုပေးခြင်းကခရစ်တော်သည်ငါကိုကင်ဖန်းတော်မူ၏ထို့အကျိုးကိုကင်မိခြင်းကငါပြေး၍လိုက်တယ်ကဲဒီမှာကြည့်သူပြောတယ်ငါအကျိုးကိုခံရပြီဒါပေမဲ့စုံလင်ခြင်းတို့ရောက်ပြီလို့ငါမဆိုလိုအကျိုးကိုခံရပြီဒါပေမဲ့မစုံလင်သေးဘူးစုံလင်ဖို့ရတော့ငါနည်းနည်းလုံနေသေးရဲ့ပြောပါငါနည်းနည်းလုံနေသေးရဲ့အမေအဲ့ဒီလိုတဲ့အရာအတွက်ဘာလုပ်လဲငါပြေး၍လိုက်တယ်ကိုလိုတယ်ဆိုတာသိရင်ကိုပို့ပြီးစူးစားတယ်ဟုတ်လားမဟုတ်ဘူးလားငါပြေး၍လိုက်သေးတယ်ညီကိုတော့ငါကင်မိပြီကိုကိုကိုမထင်ဘူးလေသူပြောတယ်အကျိုးလူတွေကမကင်မိသေးဒါပေမဲ့ကိုကိုကင်မိပြီလို့ပဲထင်တာငါအောင်မြင်သွားပြီလို့ပဲထင်တာငါတအားဟုတ်သွားပြီလို့ထင်တာဒါပေမဲ့ तू ကပြောတယ်မထင်တော့လေငါပြုတ်တော့အမှုတစ်ခုရှိရဲ့နောက်ကျတော့အရာတို့မမှတ်ပဲရှေးနိုင်ရှိတော့အရာတို့ကိုကန့်လိုက်အရင်အရေးကြီးနှိမ်ချတဲ့လူမှာပါရှိလဲဆိုတော့အတိတ်အကြောင်းတွေအရင်ပြန်မပြောအနာဂတ်အကြောင်းကိုပဲပြောရကျွန်တော်ဘယ်လောက်ထိစက်ကတ်ခဲ့တာကျွန်တော်ဘယ်လောက်ထိလှုပ်ခဲ့တာဟုတ်ပါတယ်ဒါပေမဲ့အဲ့ဒါအရင်နှုံးကဖြစ်တယ်အရင်နှုံးကဟာတဲ့အခုဘာလုပ်နေလဲပို့အရေးကြီးရဲ့အရင်တော့ကစူကောင်းစူတောင်းခဲ့တာမပြောနဲ့ဒီနေ့စူတောင်းလားအရင်တော့ကစက်ကက်ခဲ့တာမပြောနဲ့ဒီနေ့စက်ကက်လားတင်းဟာပန်းနိုင်ကိုရောက်ချင်နေဆိုရင်တော့အခုဘာလုပ်လဲရပိုအရေးကြီးတယ်ဘယ်တော့ပဲတင်ပြေးခဲ့ပြေးခဲ့အခုမပြေးတော့ဘူးဆိုတင်ပန်းနိုင်မရောက်နိုင်တော့အာမင်နှိမ်ချတဲ့လူတွေကအနောက်ကိုပြန်မကြည့်တော့အရှိကိုပဲကြည့်ပြီးတော့ပြေးနေတဲ့သူတွေဖြစ်တယ်ပြောပါဦးပြေးမယ်ပြမယ် hallelujah နေချရလို့တနေရာမှာကိုယ့်ကိုယ်ရောက်သွားပြီဆိုပြီးတော့ငုတ်တုတ်ထိုင်နေတဲ့လူတွေမဟုတ်ကျွန်မဆူတောင်းပြဒီရဲ့လူတယောက်မှမထိုင်ပါနဲ့
မထိုင်နဲ့မထိုင်နဲ့တနည်းအောင်ငါရောက်သွားပြီဆိုပြီးတော့လက်ပလေးပိုက်ပြီးဘာမှမလုပ်တော့ဘဲနဲ့ဟိုငေးဒီငေးမလုံးနဲ့အဲရန် relax မဖြစ်သွားနဲ့ဘုရားတခင်တော်ငါဆက်လို့အောင်မယ် hallelujah ဒီမှာပြောတယ်နောက်ကြတော့ရတော့မမဲ့ပဲရှင်းနိုင်ရှိတော့ရတော့ကဲလေယေရှုခရစ်တော်အားဖြင့်ဘသူအားဖြင့်လဲဘုရားသခင်ကြောင့် hallelujah ဒီနေ့တင်လုံးနိုင်တာတင်ခွန်အားကြောင့်မဟုတ်ဘူးဘုရားကြောင့်ကျမဖယားနဲ့အတူတူသင်လဲလို့ဖို့လို့တယ်။အာမင်။ဖယားတကင်းဒီအထက်ရမှာခေါ်တော်မူခြင်းနဲ့ဆိုင်သောဆုကိုရခြင်းငါ။ဘလင်ကွင်းတော့ရောက်ပြီတဲ့။ဘိုးရင်ဘတ်လဲထွက်ပြီ။ဒါမဲ့သင်လို့ဖို့လို့တခုပဲကြံတော့တယ်။အဲ့ဒါကဘာလဲဆိုဂိတ်တီးရအောင်သင်သွားဖို့လို့တယ်။အဲ့ဒီခါမှလေရင်ပြန်ကသင်ကိုတည်သွားလိမ့်မယ်။သင်ခြေထောက်နဲ့လဲနင်းစရာမလို။စပိန်နင်းတယ်လို့မျိုးနင်းစရာမလို့။လေမြန်းသင်ကိုခေါ်သွားမှာဖြစ်တယ်။ဝိညာဉ်တော်ကသင်ကိုခေါ်သွားမှာ။ဝိညာဉ်တော်ကသင်ကိုလုံနိုင်စေမှာ။ရာကတဲ့တက်ဆွမ်းနိုင်စေ။အမေတင်းအလောက်ကတော့ရောက်အောင်သွားဖို့လိုတယ်။မရောက်သေးဘဲနဲ့ရောက်ပြီလို့မပြောနဲ့။ဆိုင်းသောစုကိုရခြင်းကပန်းတုံးတိုင်တို့ငါလိုက်ပြေ။ဟာလေလုယာ။သင်ပန်းနိုင်ရောက်တဲ့အထိသင်သွားပါ။ဖယားသခင်ဘက်ကတင်းကိုလှုပ်ပေးတဲ့အရာတွေခံစားရဖို့ရန်တော်။ဟာလေလုယာ။အချို့လူတွေဖယားတခင်သင်တို့ကိုအပေါစတာတယောက်အနေနဲ့ခေါ်ထားတဲ့သူတွေရှိရင်ဘန်းလုံးနိုင်တိသွားပါ။အချို့လူတွေသင်ကိုပရိုဖက်တယောက်အနေနဲ့ဖယားခေါ်ထားတာဖြစ်မယ်။ဘန်းလုံးနိုင်တိသွားပါ။အချို့လူတွေဖယားတခင်ငွေကြေးနေပေးမှာထဲချီးမြောက်အသုံးပြုမဲ့သူတွေရှိရင်ဘန်းလုံးတိုင်ကိုသွားပါ။တဝက်မှမရက်နဲ့နည်းနည်းလေးပဲပေးရသေးတယ်။ကိုယ့်ကိုတအားပေးပြီလို့မထင်နဲ့။နည်းနည်းလေးပဲပေါင်ဝင်ရသေးတယ်မသိရင်ကဘာမှသူအပေးဆုံးဆိုတဲ့ပုံစံနဲ့အဲ့ဒီလူတွေကနောက်ကျကြံခဲ့မှာဖြစ်တယ်အဲ့ဒီမှာသင်ကိုမပါစေချင်ဘူးအာလလူးယာပြောပါငါပြေးအောင်မယ်အာမင်အာလလူးယာဟောဖယားကဒီနေ့သင်ကိုနှိမ်ချတဲ့သူဖြစ်စေချင်တာနှိမ်ချတဲ့သူတွေကကိုဘာလုံနိုင်လဲဆိုတာကိုသိတယ်ကိုဘာမလုံနိုင်သေးဘူးလဲဆိုတာလည်းသိတယ်အဲ့ဒီအရာကိုပြုတ်ပြမို့ရန်အတွက်စူးစမ်းတဲ့သူတွေဖြစ်တယ်သူများတွေစီအကူကြီးတောင်းမဝင်မလေသူများစီကနေတင်ယူဖို့ဝင်မလေတင်ယူပါအားပေးခြင်းနဲ့ကျို့လူတွေကိုယ့်ကိုအရင်သိပြီလို့ထင်တာဒါပေမဲ့တင်တဲ့ပိုသိတဲ့လူတွေနားသွားရင်သိကြအောင်ဟမ်းမဆောင်နဲ့တင်တဲ့ပိုသိတဲ့လူတွေနားသွားရင်သူတို့ကိုမေးပါသင်မသိတဲ့ရောက်တင်ယူပါသင်ကိုပို့ပြီးပညာရှိတဲ့သူဖြစ်လာစေလိမ့်မယ်ဟာလေလုယာရှာခဘာဘာအာမင်နှိမ်ချတဲ့သူတွေကအမွေခံရလိမ့်မယ်နောက်ဆုံးလေးတစ်ခုကျွန်မဒါလေးပြောပြချင်တာမောရှိယာနှိမ်ချဘာအဲ့ဒီလိုမျိုးသူ့ရဲ့အကြောင်းကိုပြောတဲ့တောလျာခန်းကြီး7ကနော်မောရှိဒီမိကြီးပေါ်မှာရှိတော်သူတို့အပေါင်းတို့ထက်နူးညံ့သိမ်မွေ့သောသဘောရှိ၏အဲ့ဒီအကြောင်းကိုပြောတာဘာကြောင့်ပြောလဲဆိုရင်ဖခင်ကအဲ့ချိန်မှာမောရှိကိုမေရီယန်နဲ့အာယုံကအပြစ်တင်တဲ့အချိန်ဖြစ်တာမောရှိအိမ်ထောင်ပြုတ်တဲ့အရာကိုသူတို့2ယောက်ကသဘောမတူဖယားကမင်းအဖေမင်းငါတို့စကားပြောတာမဟုတ်ဆိုပြီးတော့သူတို့ကပုံကန်အဲ့ဒီခါမိုးရှေကဘာလုပ်နေလဲဆိုတော့ဖယားရှိမှာပဲသူနေသူတို့ရဲ့ကြားတဲ့ပြဿနာကဘယ်လောက်ထိကြီးလာလဲဆိုတော့ဖယားသခင်အောင်စင်းလာတယ်ကောင်းငယ်ရတယ်အာမင်ဖယားတော်မှာစင်းလာပြီးပြောရတယ်မိုးရှေကိုမပြောနဲ့မိုးရှေကိုမထိနဲ့ဒီနေ့အားပေးခြင်းနဲ့လူတွေနဲ့ရံမဖြစ်နဲ့တဲ့ရန်အရန်လာပြီးတော့စတဲ့လူကိုလည်းပြန်ရံမဖြစ်နဲ့ဖယားရှိမှပဲတင်ဆက်နေပါဖယားကိုယ်တိုင်းသက်အတွက်ဖြည့်ရှင်ပေးပါစေအတူများတဲ့ရန်စားသူကငါ့ကိုပြောတာကိုငါပြန်ပြောမှာပဲအဲ့လိုမလုံးနဲ့အဲ့တဲ့သူတို့ level ကိုသွားလိုက်တာဖြစ်တာတဲ့အဲ့ level ကိုသွားစရာမလုံးတဲ့ဝေဖန်တဲ့သူတွေကြိုက်တယ်လို့ဝေဖန်ပါစေတင်စကားတက်တဲ့အရာကအဲ့ဒီနေရာမှာသုံးဖို့မဟုတ်အေဝင်ဂေလီပြောတဲ့နေရာသုံးဖို့နှုတ်ကပတ်တော်ဟောပြောတဲ့နေရာသုံးဖို့ဖြစ်တယ်။ကျမတို့ Facebook မှာချို့လူတွေစာရေးတယ်ဗာဖြစ်တယ်ညာဖြစ်တယ်။ကျမဘယ်တော့မှသူတို့စာမပြန်။ကျမလေးစာရေးတတ်တယ်ကျမစာရေးစရာတရားဝယ်။ကျမစာအုပ်တော်ထွက်ထားပြီ။သူတို့တော့ကျမတအုပ်လောက်ပြန်ရေးလို့ရသေး။ဒါပေမဲ့ကျမဘယ်တော့မှပြန်မရေး။ကျမရဲ့စုကျေးဇူးကအဲ့ဒီနေရာမှာသုံးဖို့မဟုတ်။အဲ့လိုသုံးနေဆိုကျမညစ်ညူးစေတာဖြစ်တယ်။ကျမရဲ့စုကျေးဇူးကိုကျမညစ်ညူးအောင်လုပ်လို့မရ။သူတို့ကတော့လုံးလို့ရကျွန်မလုံးလို့မရနောက်တစ်ခုကျွန်မဘယ်တော့မှလူတွေအရင်ဈေးမစစ်ဘာကြောင့်မို့လို့လဲဆိုလို့ရှိရင်ကျွန်မသိရကျွန်မစင်ရတယ်ဘာလို့ဆိုကျွန်မစကားပြောကောင်းတယ်ကျွန်မအကြောင်းကျွန်မသိရဒါပေမဲ့ကျွန်မမလုံးဘာဖြစ်လို့လဲဆိုတော့က
ကျမလူတွေမတရားမလုပ်ဘူးလို့ကျမဆုံးဖြတ်တယ်။ကျမရဲ့ဆုကျေးဇူးကသူများကိုမတရားလုပ်ဖို့အသုံးပြုဖို့မဟုတ်။အဲ့တော့မျက်မှတ်ထားပါဆုကျေးဇူးရှိရဲ့လူတွေ။သင်ဆုကျေးဇူးက justice ဖြစ်ဖို့လိုတယ်။ဖြောင့်မတ်ဖို့လို။အာမင်။အဲ့မောရှေက तू ပြန်ပြောမယ်ဆိုရတာပဲ။နမိတ်လက္ခဏာလို့အဲ့လူတွေအကုန်နှူးကုန်ပါ။နမိတ်လက္ခဏာလို့အဲ့လူတွေအကုန်မီးကောင်းငယ်ကကြပြီးအကုန်လောင်းကုန်ပါ။ဒါပေမဲ့ तू မလုပ်။ तू ရဲ့ဆုကျေးဇူးကအဲ့လိုသုံးဖို့မဟုတ်။ဖြောင့်မတ်ဆိုတာသုံးဖို့ဖြစ်တယ်။အဲ့သူဘုရားရှိခိုးမှန်ကဘုရားကိုရရဆင်းပြီးတော့ပြောတယ်။နောက်ဆုံးမှမိရိယံနူသွားတယ်။ဘုရားကိုရတတ်မှတ်တာမောရှိပြောတာမဟုတ်။အဲ့ဒီခါမှာမောရှိဘာလုပ်လဲဆိုရဲရောက်ကြည့်။မောရှိမိရိအန်တို့ကိုစားပြုတ်ပြီးတော့ဆူတောင်းပေး။ကိုရောမလုပ်ပါနဲ့ဒီလိုမျိုး။သူ့ကိုပြန်ပြီးတော့ကြမ်းပါစေပါ။စဉ်းစားကြည့်ပါ။သင်ကိုဒေးဖိုက်တာရိုးရိုးဖိုက်တာမဟုတ်ကိုရမဖိုက်တာမို့မျက်နှာချင်းဆိုင်ပြီတင်းမျက်နှာတင်းမျက်နှာကြီးကြည့်ပြီးလာလိန်တင်းမလို့ခံစားရလဲတင်းတိနေတင်းတိနေသူလိန်နေဆိုတိနေအဲ့လိုမျိုးဆိုတော့ကျွေးချင်တာကျွေးချင်တာအထဲမှာဟုတ်လားမဟုတ်လားတင်းပြလာမှပြလာလိန်ရင်လဲကိုရလိန်နေနဲ့တော်သေးတယ်ဗျောင်းလိန်တာဖဲလေကိုရမဖဲတော်သေးတယ်ဗျောင်းဖဲတာကိုမဟုတ်တာကြီးကိုကိုအတင်းဟုတ်ပါတယ်လို့လာပြောတာတင်မလို့ခံစားမလဲတင်မလို့ခံစားမလဲကြုံဘူးမှာတကွေမဟုတ်တကွေတင်ကြုံရမှာပါတင်မဟုတ်တော့တင်လာဆွဆွဲတဲ့သူတွေနဲ့ကြုံရမှာပါမကောင်းပြောတဲ့သူအထူးသဖြင့်တင်အောင်မြင်လိုက်ပို့ဆိုးတယ်အောင်မြင်လိုက်လူတွေတင်မဟုတ်တာပြောဖို့ပို့ပြီးတော့အာတန်လာဘာလို့လဲဆိုတော့သူတို့ရဲ့မအောင်မြင်ခြင်းသူတို့စူးစမ်းဖို့မစင်စားဘူးသူများကိုဆွဲချဖို့ပဲစင်စားတယ်လူတွေကဒါပေမဲ့တဲ့အဲ့ဒီအချိန်မှာမိုးရှည်လို့နှလုံးသားရှိဖို့လို့နှိမ်ချပါနှိမ်ချပါငါအယမန်နေဆိုရင်သူများကိုဆွဲချဖို့မစင်စားနဲ့မိုးရှည်ဘာလို့လဲကိုရောခွန့်လွတ်ပါအိုးမလွယ်ဘူးမိတ်ဆွေကျမအဲ့ဒီကြောင့်ဖတ်တဲ့အခါကျမနဲ့လည်းတစ်ချိန်တစ်ခါတိုက်ဆိုင်ဘူးတော့ဟာလေလုယာကျမအဲ့လိုတိုက်ဆိုင်နေအချိန်မှာဖတ်မိတဲ့အခါအဲဒီမှာဝိညာဉ်တော်ဓာတ်နဲ့ထိုးတယ်လို့ပဲကျမနှလုံးသားစာရာကြီးတွေ့လားကျမဘုရားတခင်ဆုံးမတယ်ခွင့်လို့ဖို့မလွယ်ဘူးမလွယ်ဘူးမလွယ်အဲ့ဒီအချိန်မှာသင်အရန်ခါသီးနေတဲ့အချိန်ဆိုပိုဆိုးတယ်အဲ့လူမျက်နှာကိုမမြင်ကျင်လားသူဒီခမ်းမှရှင်ငါဟိုဘက်ခမ်းမှနေသူဒီဘုရားကြောင့်တက်ငါဟိုဘုရားကြောင့်တက်မယ်အဲ့လိုအချိန်တွေမျိုးဖြစ်တယ်လိန်တော့လိန်အဲ့လောက်ကြီးတော့မလိန်နဲ့ပြောတော့ပြောအဲ့လောက်ကြီးတော့မပြောနဲ့ဆိုတာမျိုးဖြစ်ဖြစ်ဖြစ်ဖူးမှာပါတဲ့လဲဖြစ်ဖြစ်လာတဲ့အချိန်လည်းရှိကောင်းရှိလိမ့်မယ်ဒါပေမဲ့အဲ့ဒီအချိန်မှာတင်းဒီအရာလေးကိုတတိယစေခြင်းမိုးရှည်ရဲ့ဖြစ်ပျောက်တတိယစေခြင်းမိုးရှည်ရဲ့ဖြစ်ပျောက်တတိယစေခြင်းသူဘာမှမမာဘဲနဲ့သူ့ကိုပြောတဲ့သူတွေသူမစီရင်အဲ့ဒီပြင်ဖယားရှိမှသူဝင်ချတောင်းပန်ပေးတယ်ကိုတော့သူတို့ကိုမဖြတ်စင်းနဲ့ဒါကြောင့်မို့ဘုရားကံပြောတာ။ तू ဟာလောကမှာရှိသမျှ तू အားလုံးထက်နှိမ်ချတဲ့ तू ဖြစ်တယ်။နှိမ်ချတဲ့ तू ဆိုဘာလဲ။ तू များရဲ့အမားကိုခွင့်လွှတ်ပေးတာ။ကျမတို့တောင်မှမားတာ။ကျမတို့ရဲ့အမားတွေကိုယေရှုခွင့်လွှတ်ပေးလို့တာ။ဒီနေ့ဒီနေရာမှာမတည့်ရနိုင်တာဖြစ်တယ်။ကျမတို့ရဲ့အမားတွေအားလုံးကဘုရားကံပွေယူမယ်ဆိုရင်ကျမတို့မမားဘူးလို့လား။မဘူးတဲ့သူတွေကြီးပဲအဲဖရားရဲ့ခွင့်လွှတ်ခြင်းကိုတောင်လိုချင်နေဆိုရင်လူတွေလည်းကိုယ့်ရဲ့ခွင့်လွှတ်ခြင်းကိုလိုချင်တာဒါပေမဲ့သင်ခွင့်လွှတ်ဖို့လိုတယ်လူတွေဒါပေမဲ့ဒီထဲမှာသင်မချစ်နိုင်တဲ့သူတယောက်မှမရှိပါစေနဲ့သင်အိမ်ထဲမှာသင်မျက်နှာချင်းမဆိုင်ခြင်းတဲ့သူတယောက်မှမရှိပါစေနဲ့သင်အလုပ်ထဲမှာသင်မျက်နှာချင်းမဆိုင်ခြင်းတဲ့သူတယောက်မှမရှိပါစေနဲ့လူတိုင်းခွင့်လွှတ်ပါသင်ဟာဆုံးဖြတ်ပါဒီနေ့ကစပြီငါဘယ်သူ့ကိုမှမချီနာအောင်ငါဘုံမဘလောက်ပဲမှားတဲ့သူဖြစ်ပါစေငါဒီလူတွေဆူတောင်းပေးမယ်အဲ့လူငါခွင့်လွှတ်မယ်ဖခင်ပဲသူတို့စီရင်လိုက်မယ်ငါစီရင်စရာမလိုဘူးဖြစ်တာဟာလေလုယာအဲ့ဒါဟာပါလေသင်ရဲ့နှိမ်ချခြင်းဖြစ်တယ်နှိမ်ချတဲ့သူတွေသူများမရတဲ့အမွေတွေရလိမ့်မယ်သူများမရတဲ့မျက်နှာသားတွေသင်ရလိမ့်မယ်ဖခင်ကံပြမယ်လာပါဒီနေရာမှာလာထိုင်ပါအဲ့လိုမျိုးသူများတွေအမြင့်ရောဖျားချင်းမြောက်တဲ့ခါချို့လူတွေကမနာလို့ဟာဘာဖြစ်လို့သူ့ကြောင့်ဖျားချင်းမြောက်သင်မသိတဲ့အချိန်မှာသူတို့နှိမ်ချထားလို့ဖြစ်တယ်
ဒီနေ့သင်ဟာအဲ့လိုနှိမ်ချတဲ့သူဖြစ်မယ်ဟာလေလုယာဖခင်သင်ကိုအကြီးကျယ်ချီးမြှောက်လိုက်မယ်ချီးမြှောက်တဲ့အခါမှာခြားကြောင့်မဟုတ်သင်ရဲ့နှိမ်ချခြင်းကြောင့်ဘုရားကပြောပြီးသားဖြစ်တယ်နှိမ်ချတဲ့လူတွေကိုငါချီးမြှောက်မယ်ဟာလေလုယာနှိမ်ချတဲ့လူတွေကိုငါချီးမြှောက်မယ်အာမင်အားလုံးမတည့်ရရအောင်အတူတကွဆက်ကပ်ရအောင်ဒီနေ့မှာဖခင်ကရှေ့မှာကိုလာပြီးတော့ပြောပါကိုရောကျွန်တော်ကျမကိုဒီနှိမ်ချတဲ့ဒဇာစနေသူဖြစ်စေပါကျွန်တော်ကျမတို့ဒီဘုရားသခင်ရဲ့နယ်ပယ်ဘုရားသခင်ကျမတို့ကိုခေါ်တဲ့နယ်ပယ်ထဲမှာသွာလာတဲ့သူတွေဖြစ်စေပါကိုရောကျွန်တော်ကျမတို့ကိုခေါ်တဲ့အရာတွေကိုနှိမ်ချခြင်းနဲ့လုပ်တဲ့သူတွေဖြစ်စေပါဒီနေ့မလုံနိုင်ဘူးလို့မပြောနဲ့သင်ဟာလုံနိုင်တဲ့သူဖြစ်တယ်သင်ဟာတက်နိုင်တဲ့သူဖြစ်တယ်သင်ကိုဘုရားခေါ်တဲ့အရာအလုံးကိုသင်လုံနိုင်တယ်သင်တို့ကိုဘုရားသခင်ပေးခြင်းနဲ့အရာတွေအများကြီးရှိတယ်တဲ့တော့ဘုရားသခင်ထဲထားပေးဆုကျေးဇူးတွေအများကြီးရှိတယ်။တဲ့တော့ဘုရားသခင်ထဲထားပေးဘိတ်သိမ်းခြင်းတွေအများကြီးရှိတယ်။ဘုရားသခင်တင်တို့ထဲထားပေးအယီခြင်းတွေအများကြီးရှိတယ်။ဟူးဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဒီရောက်ဒီနေ့ဆက်ပြီးကိုရောကျွန်တော်သုံးမယ်။နှိမ်ချခြင်းနဲ့သုံးမယ်။ဟာလေလုယာ။ဘုရားခေါ်တဲ့အရာကိုကျွန်တော်လုပ်မယ်။တကယ်လို့သင်လုပ်စရာတော့မလိုပါဘူး။သင်အစဉ်ပြေနေပြီးသားပါ။တဲ့အမှုတော်ဆောင်တာပတ်စံတစုံတစ်ခုရဖို့ဆောင်တာမဟုတ်တကယ်တော့သင်စင်ပြေးပြီးသားပါဒါပေမဲ့သင်ဘာလို့ဆောင်လဲဆိုတော့သင်နှိမ်ချခြင်းပြတ်သားဖို့ဆောင်တာဖြစ်တယ်ကိုယ်ကျွန်တော်နှိမ်ချမယ်ဟာလေလုယာဟာလေလုယာအားလုံးအတူတူကကိုးကွယ်ရအားလုံးအတူတူကဘုရားရှိခိုးမှာဆုတောင်းရ